Welcome to the Voice of America in Burmese. မြန်မာနိုင်ငံသူနိုင်ငံသားအားလုံးရန်သူမျိုးငါးပါးရန်ကကင်ဝေးကြပါစေခင်ဗျာ1383ခုနှစ်ပြာသူလာပြီကျော်တဘူတဲလာပြီကျော်10ရက်2022ခုနှစ်ဖေဖော်ဝါရီလ25ရက်တောက်ကြညဘက် VOA မြန်မာပိုင်းရဲ့ရေဒီယိုရုပ်သံလွှင့်အစီအစဉ်တွေကို Washington DC မြို့တော်ကနေတရရဲ့စတင်ထုတ်လွှင့်နေပါပြီအစီအစဉ်မူကကျွန်တော်ကျော်ကျော်သိမ်းပါအခုထုတ်လွှင့်တဲ့ရေဒီယိုအစီအစဉ်ကိုလိုင်းဒိုမီတာ1925 30နှစ်တို့ကနေဖမ်းယူနားဆင်နိုင်တယ်လို့UA website Facebook နဲ့ YouTube တို့မှာလည်းထုတ်လွှင့်ချိန်တွင်တရရဲ့နားဆင်ကြည့်ရှုနိုင်ပါတယ်။အရှေ့ဥရောပယူကရိန်းနိုင်ငံကိုရုရှားကကျူးကျော်တိုက်ခိုက်မှုရဲ့ကြေအဖြစ်မြန်မာနိုင်ငံမှာရွှေနဲ့ဒေါ်လာငွေလဲလုံးတွေတက်သွားပါတယ်။ဒီနိုင်ငံကြီးဖြစ်သွားတာဖြစ်တဲ့အတွက်ဒီအဲကြမလို့ဈေးကတဟုန်လို့တက်သွားတယ်ပေါ့။တက်သွားတဲ့အချိန်နောက်မှာတော့ဒါညီမတို့ပြည်တွင်းကတော့ဒါပုံမှန်ဆိုရင်လည်းအများကြီးပြီးပတ်မှာဖြစ်တယ်ဆိုရင်ဒီတွင်းမှာဒါနည်းနည်းအလုတ်ခတ်တော့ဖြစ်တယ်လေအများကြီး။ဈေးကွက်လေးလာသူတူပြောသွားတာပါ။ကလေးမျိုးဘက်ကဂျီရွာတစ်ခုမှာမိသားစုလိုက်အမျိုးသမီး၃ဦးရဲ့အလောင်းတွေမီးရှို့အသက်ခံထားရတာပြန်တွေ့ခဲ့ကြပါတယ်။ဆီယနာသိမ်းပြီးတဲ့နောက်မြန်မာနိုင်ငံမှာတရုတ်ရင်းနှီးမြှုပ်နှံမှုကျသွားပါတယ်။ဒေါ်အောင်ဆန်းစုကြည်အပေါ်ဆွတ်ဆွဲစစ်ဆေးနေတဲ့တရားရုံးမှုတွေအတွက်ရက်ချင်းတွေတရားသူကြီးကပြင်ဆင်တက်မှတ်ပါတယ်။ဒီလိုသတင်းပေးပို့ချက်တွေနဲ့အတူအမျိုးသမီးကဏ္ဍသုဒ္ဓဆောင်နဲ့အမေရိကန်တခွင်နဲ့သိပ္ပံနဲ့နှီးပညာသတင်းပတ်ဆိုင်ကဏ္ဍတွေကိုလည်းနားဆင်ရဖို့ရှိပါတယ်။အခုရင်ဆုံးတော့နောက်ဆုံးရသတင်းတွေကိုကိုဝင်းမင်းနဲ့မတ်စုမွန်တို့ပြောပြပါမယ်ခင်ဗျာ။ယူကရိန်းကိုရုရှားကဝင်တိုက်တဲ့ဒုတိယမြောက်နေ့ဒီနေ့မှာကီးဗ်မြို့တော်အပြင်ဘက်မှာတိုက်ပွဲတွေဖြစ်နေပြီးတန်တမန်ရေးလဲလမ်းဖွင့်ထားချိန်မှာအနောက်နိုင်ငံတပ်တွေကလည်းကာကွယ်တိုးမြှင့်လိုက်ကြပါတယ်။ဒီနေ့မနက်ပိုင်းယူကရိန်းမြို့တော်ကီးဗ်မှာပောက်ကွဲသံတွေစက်တိုက်ကြားခဲ့ရပြီးတဲ့နောက်ယူကရိန်းပြည်သူတွေအများအပြားအိမ်နီးချင်းနိုင်ငံတွေကိုထွက်ပြေးခိုလုံနေရပါတယ်။ကီးဗ်မြို့တော်မှာပောက်ကွဲမှုကြောင့်လောင်ကျွမ်းပျက်စီးနေတဲ့အစားအသောက်တွေကိုပြထားတဲ့ဗီဒီယိုဖိုင်တစ်ခုရရှိထားတဲ့အကြောင်းလဲအမေရိကန်ခြေစိုက်New York Times သတင်းစာကဖော်ပြလိုက်ပါတယ်။ဒီဗီဒီယိုထဲမှာပေါက်ကွဲမှုမတန်ခင်ကီးဗ်မြို့တော်နေကိုမြေပြင်ကနေဝေဟင်ပြစ်မစ်ဆိုင်းတုံးနှစ်စီးထံမှနေပြစ်လွတ်လိုက်တာကိုတွေ့ရတယ်လို့ New York Times သတင်းကပြောပါတယ်။ဒီဗီဒီယိုမှကန်ကြောင်းအတည်ပြုနိုင်တယ်လို့လည်းဆိုပါတယ်။နိုင်ငံခြားသံရုံးတွေယာယီဖွင့်လှစ်ထားတဲ့ပိုလန်နိုင်ငံနဲ့နေဆက်ယူကရိန်းနောက်ပိုင်း Lviv မြို့မှာလည်းအရေးပေါ်ချက်ပေးတံတွေညှင်းနေပါတယ်။အခုလိုအချိန်မှာယူကရိန်းသမ္မတရုံးကလည်းနှစ်ဖက်စစ်မဲ့ကြားနေအဆင့်သတ်မှတ်ရေးရုရှားနဲ့ဆွေးနွေးဖို့လမ်းဖွင့်အသင့်ရှိနေတယ်လို့ထုတ်ပြန်လိုက်ပါတယ်။ဒါပေမဲ့ရုရှားဘက်ကတော့ယူကရိန်းတပ်တွေလက်နက်မချဘဲဆွေးနွေးစရာအကြောင်းမရှိဘူးလို့တုံ့ပြန်ထားချိန်မှာ NATO တပ်တွေဘက်ကလည်းဒေသတွင်းအဖွဲ့ဝင်နိုင်ငံတွေအတွက်လုံခြုံရေးစီမံတွေအသင့်ပြန်ပြင်ထားဖို့သဘောတူလိုက်ကြပါတယ်ခင်ဗျ။ရုရှားအခုလိုယူကရိန်းကိုဝင်တိုက်တာကမှားယွင်းမှုကြီးဖြစ်ပြီးနောက်ပြန်ဆုတ်လို့မရတာမျိုးမဟုတ်ဘူးလို့ကုလသမဂ္ဂတွေ့ရင်မှုချုပ်ကပြင်းပြင်းထန်ထန်ထပ်ပြောလိုက်ပါတယ်။ယူကရိန်းကနေရုရှားပြန်ဆုတ်ပေးဖို့မကြခင်ရပိုင်းအတွင်းဆုံးဖြတ်လိုက်နိုင်ရင်ကမ္ဘာလုံခြုံရေးတစ်ခုလုံးနဲ့လူသန်းပေါင်းများစွာရဲ့အသက်တွေပေါ်အပြောင်းလဲကြီးပြောင်းလဲသွားစေလိမ့်မယ်လို့လည်းအထွေမှုချုပ်အန်တိုနီယိုဂူတာရက်စ်ကထောက်ပြလိုက်ပါတယ်။အထွေမှုချုပ်ဂူတာရက်စ်ကပဲနိုင်ငံတနိုင်ငံအနေနဲ့နောက်တနိုင်ငံကိုစင်ရသုံးလိုက်တာကနိုင်ငံအားလုံးလက်မှတ်ထိုးထားတဲ့ကုလသမဂ္ဂရဲ့အခြေခံစံတန်ဖိုးတွေပါတဲ့ပြည်ရင်းစာချုပ်ကြီးကိုချိုးဖောက်လိုက်တာဖြစ်ပြီးလက်မခံနိုင်တဲ့မှားယွင်းမှုလို့လည်းမနေ့ကသတိပေးလိုက်ပါတယ်။တချိန်တည်းမှာဥရောပနိုင်ငံတွေ NATO မှာမိတ်တွေကလည်းရုရှားပေါ်ကြီးမားတဲ့ပိတ်ဆို့တန်ခတ်မှုတွေမနေ့ကထပ်ပြီးချမှတ်လိုက်ပါတယ်။ဥရောပကော်မရှင်ဥက္ကဋ္ဌအာဆူလာ ဗွန်ဒါလီယွန်ကကမ္ဘာအရေးကြီးဆုံးငွေကြေးဈေးကွက်ထဲရုရှားဆက်ပါလို့မရအောင်ဖျက်တောက်လိုက်ပြီးရုရှားဘဏ်လုပ်ငန်းဆိုင်ရာဈေးကွက်80ရာခိုင်နှုန်းကိုပြတ်မှတ်ထားကအစိုးရပိုင်ကုမ္ပဏီနဲ့ကာကွယ်ရေးဌာနလုပ်ငန်းတွေကိုပါတန်ခတ်လိုက်ပြီးလို့ဆိုလိုက်ပါတယ်။ဂျပန်အနေနဲ့လည်းရုရှားပေါ်ခင်မီလျှက်စစ်ပစ္စည်းတင်ပို့မှုနဲ့ငွေကြေးဈေးကွက်ဆိုင်ရာတန်ခတ်ပိတ်ဆို့မှုတွေချမှတ်သွားဖို့ရှိတယ်လို့ဝန်ကြီးချုပ်ဖူမီယိုကီရှီဒါကဒီနေ့ G7 ကမ္ဘာအချမ်းသာဆုံးဒီမိုကရေစီနိုင်ငံကြီး9နိုင်ငံခေါင်းဆောင်တွေကရုရှားပေါ်စီးပွားရေးတန်ခတ်ဖို့သဘောတူပြီးမှပြောလိုက်ပါတယ်။ရုရှားကအခုလိုယူကရိန်းကိုဝန်တိုက်ပြီးမှ War Crime စစ်ရာဇဝတ်မှုမြောက်နေတာကို ICC ကစစ်ဆေးဖို့ရှိနိုင်တယ်လို့သတိပေးလိုက်ပါတယ်။ရုရှားကယူကရိန်းနိုင်ငံကိုကျူးကျော်တိုက်ခိုက်နေတဲ့အပေါ်မှာစိုးရိမ်ကြောင်းနဲ့အခုလိုစစ်ရာဇဝတ်မှုမြောက်နေတာကြောင့်နိုင်ငံတကာပြည်မှုဆိုင်ရာတရားရုံး ICC အနေနဲ့စုံစမ်းစစ်ဆေးမှုတွေလောက်ကောင်းလှုပ်လာနိုင်တယ်လို့ ICC တရားရုံးရှင်းနေချုပ်ကဆိုပါတယ်။ ICC ရှင်းနေချုပ်ကရင်ခန်ကသူ့အနေနဲ့အခြေအနေတွေကိုအနီးကစောင့်ကြည့်နေပြီးစိုးရိမ်စရာတွေပိုများလာနေတယ်လို့ဒီနေ့ကြေညာချက်ထုတ်ပြန်ပြောလိုက်ပါတယ်။ Ukraine ဝန်တိုက်မှုက Crime Against Humanity လူသားထုပေါ်ကျူးလွန်တဲ့ရာဇဝတ်မှုဒါမှမဟုတ်စစ်ရာဇဝတ်မှုနဲ့ Genocide လူမျိုးတုံးတပ်ဖြတ်မှုမြောက်နိုင်ခြင်းရှိမရှိICC လုတ်ပိုင်ခွင့်နဲ့စုံစမ်းစစ်ဆေးနိုင်ကြောင်းဘက်အားလုံးကိုသတိပေးလိုပါတယ်လို့သူကဆက်ပြောပါတယ်။
2004ခုနှစ်တုန်းကလည်းယူကရိန်းပိုင်ခရိုင်းမီးယားဒေသကိုရုရှားသိမ်းယူခဲ့ပြီးတဲ့နောက်ယူကရိန်းရှေ့ပိုင်းမှာရုရှားလှူလာတဲ့သဘုံတွေနဲ့ယူကရိန်းအစိုးရတပ်တွေတိုက်ခိုက်မှုဆက်တိုက်ဖြစ်ပွားခဲ့တဲ့ကလည်းအလားတူစစ်ဆေးမှုတွေရှိခဲ့ပါတယ်။အဲဒီကစလို့ယူကရိန်းနယ်မြေအတွင်းလူသားထုပေါ်ကျူးလွန်တဲ့ရာဇဝတ်မှုနဲ့စစ်ရာဇဝတ်မှုကျူးလွန်တာတွေရှိမရှိ ICC ရဲ့စုံစမ်းစစ်ဆေးမှုတွေကိုယူကရိန်းအစိုးရဘက်ကလက်ခံထားပြီးသားဖြစ်ပါတယ်ခင်ဗျ။အခုယူကရိန်းစစ်ပွဲကိုဆန့်ကျင်ပြီးရုရှားပြည်သူတွေနိုင်ငံတော်ဝန်ဖြစ်ထောင်ပြခဲ့ဆန္ဒပြခဲ့ရမှာဖမ်းဆီးမှုတွေလည်းကြုံခဲ့ကြရပါတယ်။ယူကရိန်းကိုရုရှားကမနေ့ကစာဝင်တိုက်တာကိုရုရှားပြည်သူရာဂနန်းတွေနဲ့ချီကလည်းမြို့တော်မော်စကိုပါဝင်မြို့ကြီးတွေမှာချက်ချင်းဆန့်ကျင်ဆန္ဒပြခဲ့တာကိုအစိုးရဘက်ကလည်းအရင်လိုပဲရဲတွေလှုပ်အမြန်ဖမ်းဆီးလိုက်ပါတယ်။ရုရှားနိုင်ငံတော်ဝန်စစ်သူပေါင်း900ကျော်ဆန္ဒပြခဲ့ရမှာမော်စကိုမှာလူ400ကျော်နဲ့စိန့်ပီတာစဘတ်မှာတရားဝန်ကျင်ရှိခဲ့တယ်လို့OBT Info လို့တော့ခေါ်တဲ့လူခွင့်ရဖွဲ့တစ်ခုကဆိုပါတယ်ရုရှားအစိုးရကတော့ဒီဖွဲ့ကိုနိုင်ငံခြားလက်ဝေခံလို့ဆဆွဲထားပါတယ်ယူကရိန်းမြို့ကြီးတွေနဲ့စစ်စခန်းတွေပေါ်ရုရှားလေကြောင်းတိုက်ခိုက်မှုတွေကိုဆန္ဒပြသူတွေကကန့်ကွက်ရှုတ်ချခဲ့ကြပြီးစစ်လုံမရှိဆိုင်းမုတ်တွေကန်ဆောင်ခဲ့ကြတယ်လို့လည်းဒီလူခွင့်ရဖွဲ့ကဆိုပါတယ်ရုရှားနိုင်ငံတွင်ဖမ်းဆီးမှုတွေကိုစောင့်ကြည့်နေတဲ့ဒီ OBT Info ဖွဲ့ကဆက်ပြီးအခုဆန္ဒပြသူတွေကိုရဲတွေကအင်အားသုံးနေနေရမှာရာဂနန်းတွေနဲ့ခြေတဲ့ဆန္ဒပြသူတွေကိုဒီမြို့ကြီးနှစ်ခုပါတွင်ဖမ်းဆီးခဲ့တယ်လို့ဆိုပါတယ်ဒါအပြင်မော်စကိုကနေမိုင်တထောင်ကျော်ဝေးတဲ့ရက်ကာထရင်ဘန်းမြို့ကယင်ပြင်မှာလဲဒါဇင်နဲ့ချီတဲ့လူတွေဆန္ဒပြခဲ့ကြပြီးနောက်ထပ်မြို့ပေါင်း90နီးပါးမှာလဲသမ္မတဗလာဒီမာပူတင်နှုတ်ထွက်ဖို့ဆန္ဒပြမှုတွေနဲ့ဖမ်းဆီးမှုတွေရှိခဲ့ပါတယ်ဖမ်းဆီးမှုတွေအတန်ညာဘက်မြန်မာဘာသာအစီအစဉ်တွေကိုညာပိုင်း9နာရီကနေ10နာရီထိလိုင်းထိုမီတာ19 kHz 1953ညာလိုင်းထိုမီတာ25 kHz 1783ညာလိုင်းထိုမီတာ32 kHz 9335တို့ဖြင့်စနေတနင်္ဂနွေမှာလိုင်းလံမီတာ190 kHz 1505ကနေပြီးတော့ထုတ်လွှင့်ပေးနေပါတယ်ရှင် VOA American Dan ရဲ့တောက်ကြညထိတ်တန့်ရောက်သတင်းတွေကိုကျွန်မစုမောင်းကဆက်ပြီးတင်ပြပေးပါမယ်ရှင်။ ICJ နိုင်ငံတကာတရားရုံးမှာမြန်မာနိုင်ငံကရိုဟင်ဂျာလူမျိုးတုံးတက်ဖြတ်မှုဆွဲချက်နဲ့ပတ်သက်လို့ကြားနာပွဲကျင်းပနေတာမှာတော့ဂမ်ဘီယာနိုင်ငံကနစ်နာသူမဟုတ်တယ်လို့ ICJ ကလည်းစီရင်ပိုင်ခွင့်မရှိကြောင်းမြန်မာနိုင်ငံဘက်ကဒီကနေ့ဒုတိယအကြော်အပိသက်လျှောက်လဲချက်တင်သွင်းနေပါပြီ။ပြီးခဲ့တဲ့2012ခုနှစ်နဲ့2019ခုနှစ်အတွင်းမြန်မာနိုင်ငံအနောက်ချမ်းရခိုင်ပြည်နယ်ထဲမှာရိုဟင်ဂျာမွတ်စလင်တွေအပေါ်မှာကျူးလွန်မှုဟာဂျီနိုဆိုက်လူမျိုးတုံးတက်ဖြတ်မှုတားဆီးရေးစာချုပ်ကိုမြန်မာဘက်ကချိုးဖောက်တာဆိုပြီးဂမ်ဘီယာနိုင်ငံဘက်ကတရားစွဲဆိုဖို့ ICJ ကိုဥတိုက်လျှောက်ထားခဲ့တာဖြစ်ပါတယ်။မြန်မာနိုင်ငံဘက်ကကိုယ်စားလှယ်တွေနဲ့ဥပဒေအကျိုးဆောင်တွေကတော့ ICJ နိုင်ငံတကာတရားရုံးအနေနဲ့ဒီအမှုကိုလက်ခံစစ်ဆေးဖို့မသင့်ဘူးဆိုပြီးပြီးခဲ့တဲ့တနင်္လာနေ့ကဂဏဦးကန့်ကွက်လာတင်သွင်းထားပါတယ်။ဂမ်ဘီယာဘက်ကလည်းမြန်မာနိုင်ငံဘက်ကဆွဆွဲပြောဆိုသလိုအစ္စလာမစ်နိုင်ငံများအဖွဲ့ချုပ် OIC ရဲ့ကိုယ်စားတရားစွဲဆိုတာမဟုတ်ကြောင်းဗုဒ္ဓဘုနေ့ကခြေပလျှောက်ထားပါတယ်။ရိုဟင်ဂျာဆိုတဲ့နာမည်ကိုလက်မခံတဲ့မြန်မာစစ်ကောင်စီဘက်ကတော့မြန်မာနိုင်ငံရဲ့အမျိုးသားအကျိုးစီးပွားနဲ့အချုပ်အခြာအာဏာကိုထိမ့်သိမ်းကာကွယ်ဆောင်ရှောက်ဖို့တာဝန်ရှိတဲ့အလျောက်ဥပဒေကြောင်းအရာကာကွယ်သွားမယ်လို့ VOA မြန်မာပိုင်းကိုပြောဆိုထားပါတယ်။စစ်ကောင်စီဘက်ကနိုင်ငံကိုယ်စားပြုလျှောက်လဲချက်ပေးတာနဲ့ပတ်သက်လို့ NUG ဂျာကာလာအမျိုးသားညီညွတ်ရေးအစိုးရဘက်ကဝေဖန်တာလည်းရှိပါတယ်။ဂမ်ဘီယာနိုင်ငံဘက်ကအပိသက်လျှောက်လဲချက်ကို February 28ရက်နေ့မှာတင်သွင်းမှာဖြစ်ပါတယ်ရှင်။ဆွစ်ဇာလန်နိုင်ငံဂျနီဗာမြို့မှာ February 28ရက်နေ့ကနေ April 1ရက်နေ့အထိကျင်းပမယ့်သတင်းငါးပတ်တာကြာမြင့်မဲ့ကုလသမဂ္ဂလူခွင့်ရေးကောင်စီအစည်းအဝေးမှာမြန်မာ၊အာဖဂန်နစ္စတန်၊ဘီလာရုအီသီယိုးပီးယားနဲ့ဗင်နီဇွဲလားနိုင်ငံတို့ရဲ့လူခွေအခြေအနေတွေကိုအထူးအရေးထားဆွေးနွေးကြဖို့ရှိပါတယ်။ဒါပေမဲ့ဖေဖော်ဝါရီလ24ရက်ရုရှားကနေယူကရိန်းကိုတိုက်ခိုက်ခဲ့တဲ့ယူကရိန်းအရေးကတော့လာမယ့်သတင်းပတ်မှာစတင်မဲ့ကုလသမဂ္ဂလူခွေကောင်စီအစည်းအဝေးကိုလွှမ်းမိုးသွားနိုင်ခြေရှိနေပါတယ်။ဒီကုလလူခွေကောင်စီအစည်းအဝေးမှာအဓိကမြမအရေးနဲ့ပတ်သက်လို့ကုလသမဂ္ဂဆိုင်ရာလူခွေမဟာမင်းကြီးရဲ့မြန်မာနိုင်ငံဆိုင်ရာအစီရင်ခံစာနောက်2010ခုနှစ်ကနေစလို့2018ခုနှစ်အတွင်းမြန်မာနိုင်ငံတွင်းကုလသမဂ္ဂရဲ့လှုပ်ဆောင်ချက်တွေနဲ့ပတ်သက်တဲ့ကုလအတွင်းမှုချုပ်ရဲ့အစီရင်ခံစာမြန်မာနိုင်ငံဆိုင်ရာလူခွေအထူးကိုယ်စားလှယ်ရဲ့မြန်မာနိုင်ငံတွင်းလူခွေချိုးဖောက်မှုတွေနဲ့ပတ်သက်တဲ့အစီရင်ခံစာတွေကိုဆွေးနွေးဖို့ရှိနေတာပါကုလသမဂ္ဂထွေထွေအတွင်းမှုချုပ်အန်တိုနီယိုဂူတာရက်စ်နဲ့ကုလသမဂ္ဂလူခွေဆိုင်ရာမဟာမင်းကြီးမစ်ရှယ်ဗက်ချလက်တို့အဖွင့်အမှားစကားပြောကြားဖို့ရှိပါတယ်လေလံနေတဲ့အမေရိကန်တရားရုံးချုပ်တရားသူကြီးတဦးအစားထိုးခန့်ထားရေးဘသူကိုအဆိုပြုမလဲဆိုတာအမေရိကန်သမ္မတဂျိုးဘိုင်ဒန်အပိသက်ဆုံးဖြတ်ပြီးသွားပြီလို့အမေရိကန်သတင်းတွေကရေးပါတယ်
အမေရိကန်ပြည်ထောင်စုရဲ့အမြင့်ဆုံးတရားရုံးချုပ်တရားသူကြီးတဦးရွေးချယ်တဲ့အခါမှာလူမဲအမျိုးသမီးတဦးကိုပထမဆုံးရွေးချယ်မယ်ဆိုပြီး2020သမ္မတရွေးကောက်ပွဲကာလတုန်းကသမ္မတဂျိုးဘိုင်ဒန်ကကတိပေးခဲ့တာပါအသက်83နှစ်အရွယ်တရားရုံးချုပ်တရားသူကြီးစတီဖန်ဗရီယာအနားယူမဲ့အကြောင်းဇန်နဝါရီလကကြေညာခဲ့တာကြောင့်သူ့နေရာမှာသမ္မတဘိုင်ဒန်ကအစထုတ်ရွေးချယ်တာဖြစ်ပါတယ်တရားသူကြီးရဲ့နေရာဘယ်သူဖြစ်လာမလဲဆိုတာကိုတော့အခုချိန်ထိသမ္မတအင်ဖြူရောကအထူးလျှို့ဝှက်ထားပါတယ်တရားရုံးချုပ်တရားသူကြီးအဖြစ်သမ္မတအဆိုပြုရွေးချယ်တဲ့သူကိုခံထားနိုင်မှုအထက်လွှတ်တော်ရဲ့အတည်ပြုချက်ရယူဖို့လည်းလိုအပ်ပါတယ်ရှင်။နိုင်ငံရေးတက်ကြွလှုပ်ရှားသူတွေနဲ့အစိုးရဆန့်ကျင်ဆန္ဒပြသူယာနဲ့ချီပြီးထိန်းသိမ်းထားတဲ့ဟောင်ကောင်ကအကျဉ်းတော်တွေထဲမှာတော့ COVID-19 ရောဂါကူးစက်ခံထားရတဲ့အကျဉ်းသားက200ကျော်ရှိနေပြီးရောဂါကူးစက်ပြန့်နှံ့မှုတွေပိုဆိုးလာနေပါတယ်။အကျဉ်းသား8200ကျော်ရှိတဲ့ဟောင်ကောင်ကအကျဉ်းတော်တွေထဲဒီသတင်းပတ်ထဲ COVID ကူးစက်မှုနှုန်းကပြီးခဲ့တဲ့သတင်းပတ်ကထက်အဆ20တိုးလာတယ်လို့ AFP သတင်းမှာဖော်ပြပါဗျာ။တစ်ချိန်တည်းမှာပဲကူးစက်မှုအဆိုးဝါးဆုံးရှိနေတဲ့မြို့တွေမှာနေစဉ်ကူးစက်သူကထောင်နဲ့ချီရှိနေပြီးဆေးရုံဆေးခန်းတွေမှာလူနာတွေကမနိုင်မနှင်းဖြစ်နေပါဗျာ။ဒီဒေါ်တွေမှာတရုတ်ပြည်မှာကြီးမှာလည်းဒီကနေ့တနေ့တဲ့ COVID ကူးစက်သူ244ယောက်ရှိပြီးအဲ့ဒီထဲမှာ142ယောက်ကပြည်ပကနေကူးစက်လာသူတွေဖြစ်တယ်လို့တရုတ်ကျန်းမာရေးကော်မရှင်ကပြောပါဗျာ။အမေရိကန်ပြည်ထောင်စုမှာတော့ COVID ကူးစက်မှုနှုန်းတဖြည်းဖြည်းကျဆင်းလာနေတဲ့အတွက်ပြည်နယ်တော်တော်များများမှာနှာခေါင်းစည်းတက်တာအဝင် COVID-19 ထိန်းချုပ်ရေးကန့်သတ်ချက်တွေပြန်ပြီးတော့ဖြေလျှော့ပေးလာနေပါတယ်။ဒါပေမဲ့ကမ္ဘာအဝမ်းမှာတော့ COVID-19 ကူးစက်မှုကတိုးလာနေဆဲဖြစ်ပြီးကမ္ဘာကရောဂါ COVID-19 ကူးစက်မှုကိုစောင့်ကြည့်မှတ်တမ်းယူနေတဲ့ American အခြေစိုက် John Hopkins စစ်တက္ကသိုလ်ရဲ့ထုတ်ပြန်ချက်အရကူးစက်သူပေါင်း431တန်းကျော်သွားပြီးသေဆုံးသူကတော့6တန်းနီးပါးရှိနေပါတယ်ရှင်။နောက်ဆုံးရသတင်းတွေကိုကိုဝင်းမင်းနဲ့မဆုမွန်လုံးပြပြသွားတာပါ။သတင်းပတ်စင်ကဏ္ဍတွေဒုတိယပိုင်းမှာနားဆင်ရပါမယ်။ခုရင်ဆုံးမြန်မာနိုင်ငံဆိုင်ရာသတင်းပြပုချက်တွေစတိုက်ထိုးလွှင့်သွားပါမယ်။ယူကရိန်းနိုင်ငံကိုရုရှားကစစ်ဝင်တိုက်ခဲ့တဲ့ခရက်ကမြန်မာနိုင်ငံကလုံစာကြီးဈေးနဲ့ရွှေဈေးပေါ်မှာလည်းရိုက်ခတ်ခဲ့ပါတယ်။ရွှေဈေးကတရက်အတွင်းတစ်ကြက်သားကိုဖြန်းမြကျပ်4000ဝန်းကျင်ဈေးတက်ခဲ့တယ်လို့ဓာတ်ဆီဈေးကလည်းတရက်အတွင်းမှာတလီတာကိုကျပ်40လောက်ထိဈေးတက်သွားပါတယ်။လုပ်ငန်းရှင်တွေကတော့မတည်ငြိမ်တဲ့အခြေအနေကြောင့်သတိထားပြီးရောင်းဝယ်နေရတယ်လို့ပြောပါတယ်။ရန်ကုန်ကပေးပို့တဲ့ဒီသတင်းကိုမဆုမြတ်မွန်ပြောပြပါမယ်။ယူကရိန်းနိုင်ငံကိုရုရှားကဝင်ရောက်ကျူးကျော်စစ်တိုက်နေတဲ့ကြရက်အဖြစ်မြန်မာနိုင်ငံကရွှေဈေးနဲ့လောင်စာဆီဈေးတွေတက်သွားခဲ့ပါတယ်။တစ်ကြက်သားကို19သိန်းအတိမှငိန်သက်နေတဲ့အခောက်ရွှေဈေးဟာဒီနေ့ February 25ရက်ရန်ကုန်မြို့မှာဈေးကွက်ဖွင့်ချိန်မှာ19သိန်း4000ကျပ်နဲ့ဈေးကွက်ဖွင့်ခဲ့တာပါ။ကမ္ဘာရွှေဈေးကျပ်ငွေနဲ့ American Dollar လဲလှယ်နှုန်းကတက်နေတဲ့အတွက်ရွှေဈေးပြန်ချဖို့မခံမှန်းနိုင်သေးဘူးလို့ရန်ကုန်ကရွှေဈေးကွက်လေးလာသူတို့ကပြောပါတယ်နိုင်ငံကြီးရဲ့ရုပ်တရက်ကြီးသူတို့ဖြစ်လာတာဆိုတော့လူရဲ့စိတ်ဖိဘန်အနေနဲ့ရွှေကိုအဓိကထားယူရတဲ့အခါမျိုးကြောင့်ဒီကမ္ဘာရွှေအနေနဲ့အမြင့်ဆုံးကြီးတက်သွားတာပေါ့နော်မနေ့ကအမြင့်ဆုံးကြီးတော့တက်တယ်ဒါပေမဲ့ဈေးကညပိုင်းကျောက်တဲ့အချိန်မှာတော့ပြန်ပြီးတော့ပြန်ကြလာတယ်ဒီဈေးကွက်ကိုတုံတဲခါမှာညီမတို့ကနှစ်မျိုးကြည့်တယ်ပေါ့နော်ညီမတို့ FA fundamental နဲ့ကြည့်ရဲ TA ပေါ့တက်နီကယ်အနလိုက်စ်ပေါ့နော်နှစ်မျိုးကြည့်ဒါပေမဲ့အခုလက်ရှိအခြေအနေကမနေ့ကအနေထားရဖြစ်သွားဆိုတော့ဒါ FA ပေါ့ပဒင်းမိုင်းရပေါ့ဒီနိုင်ငံကြီးဖြစ်သွားတာဖြစ်တဲ့အတွက်ဒီအခြေအဲကြောင့်မလို့ဈေးကတဟုန်လို့တက်သွားတယ်ပေါ့တက်သွားတဲ့အခြေအနေနောက်မှာတော့ဒါညီမတို့ဒီတွင်ကတော့ဒါပုံမှန်ဆိုရင်လည်းအနည်းငယ်ဒီပတ်မှာဖြစ်တယ်ဆိုရင်ဒီတွင်မှာဒါနည်းနည်းအလုတ်ခတ်တော့ဖြစ်တယ်လေအနည်းငယ်2021ခုနှစ်ဇန်နဝါရီလတုန်းကအခောက်ရွှေတစ်ကြက်သားကိုကျပ်ငွေ73သိန်းဝန်းကျင်ပဲရှိခဲ့ပါတယ်ငွေလဲနှုန်းကလည်းအမေရိကန်ဒေါ်လာကို1300ကျပ်ဝန်းကျင်ပဲရှိခဲ့တာပါအာနာသိမ့်ပြီးတဲ့နောက်2021ခုနှစ်တစ်နှစ်လုံးရွှေဈေးကကျပ်19သိန်းဝန်းကျင်မှာအတက်အကျဖြစ်နေခဲ့ပါတယ်ရွှေလုပ်ငန်းရှင်တွေကရွှေဈေးကွက်တည်ငြိမ်ဖို့ရွှေထုတ်ရောင်းနာတွေလုပ်ခဲ့ပေမဲ့လည်းနိုင်ငံရေးမတည်ငြိမ်မှုကမ္ဘာရွှေဈေးအပြောင်းလဲတွေကြောင့်ရေရှည်ထိန်းထားနိုင်ဖို့တော့မလွယ်ဘူးလို့ပြောပါတယ်လောင်စာဆီတင်ပို့ရောင်းချတဲ့နိုင်ငံတစ်ခုဖြစ်တဲ့ရုရှားနိုင်ငံကယူကရိန်းနိုင်ငံကိုစစ်ဝင်တိုက်ခဲ့ပြီးတဲ့နောက်ကမ္ဘာတဝန်းလောင်စာဆီဈေးတွေတက်မယ်လို့လေလာသူတွေကတတိပေးနေပါဗျ။မြန်မာနိုင်ငံမှာ73စီတလီတာကိုဒီနေ့ကျပ်40ဝန်းကျင်ဈေးတက်ခဲ့ပါဗျ။ Octane 95တလီတာကိုကြာသပတေးနေ့တုန်းက1980ကျပ်ဈေးရှိခဲ့ရာကဒီနေ့မှာတော့1810ကျပ်ဈေးဖြစ်သွားခဲ့ပါဗျ။ဓာတ်ဆီတပိပါဈေးဆိုရင်တော့တရက်အတွင်းမှာကျပ်1000နီးပါးလောက်တက်သွားတယ်လို့မန္တလေးတိုင်းကဈေးရရွှေပြည်73စီရောင်းဝယ်ရေးကပြောပါတယ်။တဲ့ဥမာမှာဟုတ်သူတို့တော့ဈေးမဖွင့်ရဘူး။ဒါပေမဲ့ဖွင့်လာတဲ့အဲ့လိုမတက်ဈေးညာအလေးလေးဈေးညနေဈေးဖြစ်92ကအစ36တောင်းအဲ့ဒါ366ဖြစ်သွားတယ်။ Premium ကတော့3.1ကနေ3.3အဲ့လိုရောင်းရတာအဲ့တော့ခုလိုပဲရောင်းရတော့ဟိုတိပါသွားတာတော့မရှိဘူးအောင်းလာတာပေါ့။ဈေးကြက်လေးရောင်းတော့ကောင်းနေပါလား။
မြန်မာနိုင်ငံမှာစီးရီးပဋိပက္ခဖြစ်နေတဲ့နေရာတွေအတွာလာခက်ခဲတဲ့နေရာတွေမှာအရင်တည်းက73စီဈေးနှုန်းတွေအဆမတန်တက်ပြီးတော့တချို့နေရာတွေမှာဆိုရင်ရှားပါးပြက်လက်တဲ့အထိဖြစ်နေပါတယ်။ယူကရိန်းနိုင်ငံကိုရုရှားစစ်ဝင်တိုက်တဲ့အကြမ်းတပင်းတွေတုန်းကကမ္ဘာရေနံစိမ်းဈေးတစီကို105ဒေါ်လာအထိတစ်ချိန်မှာဈေးတက်သွားခဲ့ပြီးတော့ဥရောပသဘာဝတန်ငွေဈေးကလည်း90ရာခိုင်နှုန်းအထိခုန်တက်သွားခဲ့တာပါ။ဒါပေမဲ့အမေရိကန်ပြည်ထောင်စုနဲ့ဥရောပနိုင်ငံတွေကအရန်တိုးလောင်ထားတဲ့ရေနံတွေထုတ်သုံးဖို့စဉ်းစားမယ်လို့ကြေညာခဲ့ပြီးတဲ့နောက်မှာတော့လောင်စာဈေးတွေပြန်ချသွားခဲ့ပါတယ်။ဒီနေ့တောက်ကြနေမှာလဲသဘာဝတန်ငွေနဲ့ကမ္ဘာရေနံစိမ်းဈေးတွေလောလောဆယ်အနည်းငယ်ပြန်ချပြီးတော့တစ်စီကိုဒေါ်လာ100အောက်မှာဈေးရှိနေပါတယ်ရှင်။ရုရှားသူကျော်စီကရဲ့မြန်မာဈေးကွက်ပေါ်ရိုက်ခတ်တဲ့အခြေအနေမတ်စုမြတ်မွန်ပြောပြသွားတာပါ။မြန်မာနိုင်ငံတွင်တရုတ်ရင်းနှီးမြှုပ်နှံမှုဘယ်လိုရှိနေတယ်လဲဆိုတာမကြခင်ပြောပြပါမယ်။အခုတော့ကလေးမျိုးပဲအခြေအနေကြည့်ရအောင်ပါ။တိုက်ပွဲတွေဖြစ်နေတဲ့စကိုင်းတိုင်းကလေးမြို့နယ်တောင်ပိုင်းမှာစစ်တပ်ကအနေမြေရှင်းလင်းတာတွေဆက်လုပ်နေသလိုပြည်သူ့ကော်မတီအဖွဲ့တွေနဲ့လည်းတိုက်ပွဲတွေဆက်ဖြစ်နေပါတယ်။တန်ဖိုကြီးရွာမှာဖေဖော်ဝါရီ23ရက်နေ့ကအမျိုးသမီး3ယောက်ကိုစစ်ကောင်စီတပ်တွေဖမ်းသွားပြီးတဲ့နောက်မိလောင်ထားတဲ့သူတို့အလောင်းတွေကိုပြန်တွေ့ခဲ့ရတယ်လို့ကော်မတီအဖွဲ့ဘက်ကပြောပါတယ်။တိုက်ပွဲဖြစ်နေတဲ့ဒေသကထောင်နဲ့ချီတဲ့ရွာသားတွေလည်းဘေးလွတ်ရာထွက်ပြေးနေကြရပါတယ်။ဒီအကြောင်းရန်ကုန်ကနေပို့ထားတဲ့သတင်းကိုရရန်နိုင်ပြောပြပါမယ်။စကိုင်းတိုင်းကလေးမြို့နယ်တောင်ပိုင်းကချောင်းကတန်ဘူရန်ကြီးအောင်အစားရှိတဲ့ကြီးရွာတွေဘက်မှာနေမီရှင်းလေးလုံနေတဲ့စစ်ကောင်စီတပ်တွေနဲ့ဒေသခံကာကွယ်ရေးအဖွဲ့တွေတိုက်ပွဲတွေဆက်ဖြစ်နေပါတယ်။ရန်ကြီးအောင်ရွာနဲ့မန်တော်ရွာကြားမှာချင်းကာကွယ်ရေးပူးပေါင်းအဖွဲ့နဲ့စစ်ကောင်စီတပ်တို့ကြာသပတေးနေ့ကတိုက်ပွဲဖြစ်ခဲ့တယ်လို့ကလေး PDF တာဝန်ရှိသူတဦးကပြောပါတယ်။တိုက်ပွဲကနတ်စက်လေးနေရာရှိတယ်ပေါ့။မန်တော်ဘက်မှာပေါ့။မန်တော့ကရန်ကြီးအောင်ကျော်လေးရဲ့အမှသူအင်အား60လောက်ကမန်တော့ရောင်းမှုရတယ်။ဝင်တော့ဒီကကကျွန်တော်တို့ပုံမှန်ဖွဲ့ပဲလေ CDF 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 KGG CN Tenderland RGDF ဒီပကဖွဲ့ပူပေါင်းမှုတို့ကဂျားပြတ်ဝင်တိုက်ကြကို24ရင်းနဲ့ရောအရာရှိတူကြတယ်ပြန်လာကအားရောက်6ရောက်လောက်ကြတယ်ကလေးမျိုးနယ်အတွင်းဖြစ်ပွားခဲ့တဲ့တိုက်ပွဲအခြေအနေနဲ့ပတ်သက်လို့စစ်ကောင်စီပြောခွင့်ရဗိုလ်ချုပ်ဇော်မင်းထွန်းကအခုလိုပြောပါတယ်။ကလေးကတော့ကလေးမှာတော့ကျွန်တော်တို့တန်ဘူရွာနောက်ဖက်မီတာ1500လောက်မှာတော့ဒီ PD ရဲ့အကြမ်းဖက်တောင်းကျမ်းတွေအခြေပြုနေတဲ့နေရာကိုကျွန်တော်တို့ဝင်ရောက်ပြီးတော့လုံခြုံရေးဆောင်ရွက်ခရာရှိတဲ့အဲ့မှာတဲဆက်3လုံးဆက်လုံးပိုင်းကြီးရန်ကျိုးကိုကြီးကြီးကျွန်တော်တို့တင်ဆီရမိတာရှိပါတယ်။အခုလိုတိုက်ပွဲဖြစ်နေတဲ့ရန်ကြီးအောင်ရွာနဲ့တိတ်မွေးတဲ့တန်ဘူရွာကနေဖေဖော်ဝါရီ23ရက်နေ့မှာစစ်ကောင်စီတပ်ဖွဲ့တွေကဖမ်းဆီးသွားတဲ့သားမိ3ဦးအသက်ခံရတယ်လို့ဒေသခံကာကွယ်ရေးအဖွဲ့တွေကပြောပါတယ်။ချောင်းကဒေသခံတွေဖြစ်တဲ့သားမိ3ယောက်ဟာတန်ဘူကြီးရွာဘက်ကတောင်ယာခင်းထဲမှာတိမ်းရှောင်နေရင်စစ်တပ်ကဖမ်းဆီးသွားတာဖြစ်ပါတယ်။ဖမ်းဆီးခံရပြီးဖေဖော်ဝါရီ24ရက်နေ့မှာတော့သူတို့ကိုတပ်ဖြတ်မိရှို့ထားတဲ့အလောင်းတွေပြန်တွေ့တယ်လို့ Chinland Defense Force ကလေးကဘော်ဂန်ကောပြန်ကြားရေးတာဝန်ရှိသူတူကပြောပါတယ်။ကျွန်တော်တို့ရရှိထားတဲ့မြေပြင်တရင်ချက်လိုက်ရဆိုရင်တော့တဲရင်ကျွန်မရှိတဲ့ချောက်ခွကြီးရွာလိပ်တာပေါ့နော်နေထိုင်မှုကတော့ချောက်ခွကြီးရွာကလို့မဟုတ်ဘဲနဲ့သူတို့လုပ်ငန်းဝင်ရှိတဲ့တဲရင်မှာနေထိုင်နေတဲ့သားမိ3ယောက်ကိုဒီစစ်တပ်ကနေပြီးတော့မှဖမ်းဆီးခေါ်ဆောင်သွားတဲ့နောက်မှာအဆက်အသွယ်ပြတ်တောက်သွားခဲ့တာဖြစ်သွားတယ်။အဲ့ဒီနောက်ပိုင်းမှာတော့ဒါဒေတာခံတီတူချုနဲ့မျက်မြင်သက်သေတချို့ပြောပုံရတော့ကလေးမျိုးနဲ့တောင်ပိုင်းတန်ဘူကြီးရွာအရှိတ်ဖက်ညာကင်းတော့မှာရှိတဲ့တဲရင်တစ်ခုအတွင်းရနေပြီးတော့တနက်တန်သုံးချက်ထွက်ပေါ်လာပြီးတဲ့နောက်မှာ၎င်းတဲရင်ကိုစစ်တပ်ရဲနေဆိုမှမြေရှိဆက်ကြည့်ခဲ့တယ်လို့ပြောရပါတယ်ကြ။ဖြစ်စဉ်ဒီနောက်တစ်ရက်မှာကျွန်တော်တို့ဒီ CDF PKG နဲ့ CDF တပ်ဖွဲ့ဝင်တွေကသွားပြီးတော့မှမြေရှိချက်ကြည့်ခံရတဲ့တဲရင်ကိုသွားရောက်စစ်ဆေးကြည့်ရှုကြည့်တဲ့အခါမှာမိကြောင်ကျန်းနေတဲ့အရိုးပြတွေကိုတွေ့ရှိရတာဖြစ်ပါတယ်။ဖမ်းဆီးတပ်ဖြတ်ခံရတဲ့တာမီ3ဦးကတော့ဒေါငွေဇော်လန်းအသက်40မိုက်တီယန်နွန်ချွေအသက်16နှစ်မိုင်ငွန်ဇာတီယန်အသက်14နှစ်တို့ဖြစ်ကြပါတယ်။ဖန်စီကံရွာသူအမျိုးသမီး3ဦးမိရှုတက်ဖြတ်ခံရတဲ့ဆွဆွဲချက်နဲ့ပတ်သက်လို့သူတို့လောက်တာမဟုတ်ကြောင်းဗိုလ်ချုပ်ဇော်မင်းထွန်းကညင်းဆိုပါတယ်။အဲ့ဒီဖြစ်စင်မှာတော့မရှိပါဘူးကြာ။အဲ့ဒီမျိုးကိုဆွဆွဲချက်တွေကတော့ဖြစ်နေကြဖြစ်ပါတယ်။ဒီလေးရဲ့မြေရန်ကျမ်းပဲ့တောင်းကျမ်းသူတွေအနေနဲ့ကတော့ဒါတိုက်ပွဲဖြစ်ပြီးတော့တက်ကနေရွာကိုမိရှုတယ်တော့လူတွေကိုမိရှုတတ်တယ်တော့သူတို့ရဲ့ပုံလေးလုပ်ငန်းကြီးပါပဲ။ရှင်းရင်ပြောရင်ကျွန်တော်တို့အနေနဲ့ကအခုအချိန်မှာတက်မလို့ဆိုရမြန်မာနိုင်ငံကိုအုပ်ချုပ်နေရဖြစ်တယ်။ဒီလိုလိုလိုမီးလောင်သွားလို့ရှိရင်ရွာမီးလောင်သွားလို့ရှိရင် IDB ဖြစ်လာရင်တူကပဲကျွေးရပူဆက်တယ်တော့တက်မလို့ပဲကျွေးရမှာဖြစ်တယ်တက်မလို့ပဲဆောင်ရှောက်ရတာဖြစ်တယ်ဒီအစိုးရကပဲကျွန်တော်တို့အလုံးမဲ့တာဖြစ်တယ်ကျွန်တော်တို့အလုံးများစီမဲ့အလုံးမျိုးကျွန်တော်တို့လုတ်ဖျားအကြောင်းကိုမရှိဘူးလို့ပဲကလေးမျိုးနဲ့တောင်ပိုင်းမှာစစ်တပ်ကနေမီးရှင်းလင်းနေပြီးတော့တိုက်ပွဲတွေဖြစ်နေတာကြောင့်နှစ်ချောင်းချောင်းကတန်ဖိုးရန်ကြီးအောင်ဆားရှိတဲ့ကြီးရွာတွေကထောင်နဲ့ချီတဲ့ရွာသားတွေစစ်ပေးလွတ်ရာတိမ်းရှောင်နေရတယ်လို့ CDF KKG ပြန်ကြားရေးတာဝန်ရှိသူကပြောပါတယ်လက်ရှိအခြေအနေကတော့တန်ဖိုးရန်ကြီးအောင်စတဲ့ကြီးရွာတွေကတော့စစ်သေးရှောင်နေရတဲ့ဒေသပေါ့ခင်ဗျာကမန်ချီဘလူးပမာနာအချင်းတော့ကျွန်တော်တို့ကမန်ရကပ်ပေမဲ့အင်ဂျီပေါင်း900 800နီးပါးထိအောင်ဟိုစစ်သေးရှောင်နေရပါတယ်ထောင်ကနန်းကျော်ပါပါကြ
လက်ရှိကလေးမျိုးနယ်တောင်ပိုင်းဒေသမှာချင်းကာကွယ်ပူးပေါင်းအဖွဲ့နဲ့စစ်ကောင်စီတပ်တို့ကြားတိုက်ပွဲတွေကြောင့်ရွာသားတစ်သောင်းနီးပါးဘေးလွယာကိုထွက်ပြေးပုန်ခုနေကြပါတယ်။အဲ့ဒီထဲမှာကလေးမျိုးပေါ်မှာတွားရောက်ခိုးလုံသူ2000ကျော်ရှိနေပြီးကျန်တဲ့သူတွေကတော့တောတောင်တဲနဲ့နှိစက်အမိသားစုတွေစီမှာခိုးလုံနေကြပါတယ်ခင်ဗျာ။ကလေးမျိုးပဲအချင်းကြီးကိုရန်နိုင်ပြောပြတော့တာပါ။အခုထုတ်လွှင့်နေတဲ့အစီအစဉ်ကို VOA ရဲ့ Facebook စာမျက်နှာဖြစ်တဲ့voa.burmese.news မှာလည်းတစ်ချိန်တည်းတိုက်ရိုက်နားဆင်နိုင်ပါတယ်။ဒေါ်ဆန်းစုကြည်ရဲ့တရားရုံးချင်းရက်တွေဘယ်လိုပြောင်းလိုက်တယ်ဆိုတာမကြခင်သိရပါမယ်။အခုဆက်ပြီးတရုတ်ရင်းနှီးမြှုပ်နှံမှုတရင်ပြောပြပါမယ်။မြန်မာနိုင်ငံမှာအများဆုံးရင်းနှီးမြှုပ်နှံထားတဲ့တရုတ်လုပ်ငန်းတွေအတွက်မတည်ငြိမ်တဲ့မြန်မာနိုင်ငံရဲ့အခြေအနေတွေကြောင့်စိန်ခေါ်မှုတွေဆက်ပြီးရှိနေဦးမယ်လို့ပညာရှင်တွေကခန့်မှန်းပါတယ်။ပြီးခဲ့တဲ့2021တစ်နှစ်လုံးမှာတရုတ်မြန်မာနိုင်ငံကုန်သွယ်ရေးကျဆင်းသွားသလိုရှိပြီးသားတရုတ်ရင်းနှီးမြှုပ်နှံမှုတွေဟာလည်းပြည်တွင်းမှာဆန့်ကျင်မှုတွေနဲ့ရင်ဆိုင်နေရတာပါ။ဒါကြောင့်တရုတ်နိုင်ငံဟာသူ့ရဲ့အကျိုးစီးပွားအတွက်မြန်မာနိုင်ငံရေးမှာသတိထားပြီးကင်တွယ်ကြလိမ့်မယ်လို့လေးလာသူတွေကထောက်ပြပါတယ်။ရန်ကုန်ကပေးပို့တဲ့ဒီသတင်းကိုကိုငင်းချန်းကပြောပြပါမယ်။မြန်မာနိုင်ငံမှာစစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်းတရုတ်စီးပွားရေးလုပ်ငန်းတွေရဲ့ရင်းနှီးမြှုပ်နှံမှုထောက်ဝက်နီးပါးကျဆင်းသွားခဲ့တယ်ဆိုတာစီးပွားကုသဝန်ကြီးဌာနရဲ့စာရင်းတွေအရသိရပါတယ်။တစ်ချိန်တည်းမှာပဲတရုတ်မြန်မာနယ်စပ်ကုန်သွယ်ရေးထိခိုက်နေတာနိုင်ငံရေးလုံခြုံရေးမတည်ငြိမ်မှုတွေကြောင့်တရုတ်လုပ်ငန်းငယ်တွေရန်နာကုန်တာနေဆက်လုံခြုံမှုမရှိတော့တာစတာတွေကြောင့်တရုတ်ဟာမြန်မာနိုင်ငံထဲကသူ့ရဲ့အကျိုးစီးပွားတွေအတွက်စိုးရိမ်နေပုံရတယ်လို့နိုင်ငံရေးလေးလာသူတွေကပြောပါတယ်။ဒါပေမဲ့မြန်မာဟာတရုတ်အတွက်လုံခြုံရေးအပါအဝင်ရေရှည်အကျိုးစီးပွားအတွက်ပါအဓိကကျတာကြောင့်တရုတ်ရဲ့ရင်းနှီးမြှုပ်နှံမှုတွေကတော့ဆက်ပြီးရှိနေလိမ့်မယ်လို့လည်းနိုင်ငံရေးလေးလာသူတွေကမြင်ပါတယ်။ဒါပေမဲ့လည်းစစ်ကောင်စီနဲ့စစ်ကောင်စီကိုဆန့်ကျင်သူတွေကြားမှာသူ့ရဲ့အကျိုးစီးပွားကိုမထိခိုက်ဖို့အတွက်သတိထားပြီးတော့လှုံ့ဆော်နေပုံရတယ်လို့နိုင်ငံရေးလေးလာသူဦးရထွန်းတီဘောကသုံးသပ်ပါတယ်အခုဒါသာကလက်ထက်မှာအရင်နဝတ္တနာဘလက်ထက်ကနေမတူရဲနဲ့ဒီသူ့ကိုဆန့်ကျင်တဲ့ဒီလူလူတို့ကစီရင်ကြီးတွေကလက်ကံပြီးတော့တော်လာတတ်ချိုက်ပါလေပေါ်လာတဲ့အခါကျတော့အဲ့ဒါကသူ့ရဲ့ရင်းနှီးမြှုပ်နှံမှုတွေလုံခြုံမှုတွေကတော့ရေးကြီးတဲ့ဆက်ဖြစ်နေရဆိုတော့သူကအခုရင်းနှီးမြှုပ်နှံမှုတွေဒီကာလမှာဆက်လုပ်နေသူလို့ရှိရင်တက္ကသိုလ်ကဘယ်လိုဝင်သွားလဲဆိုရင်ဒီနဂတကိုတဆူရှိအောင်လုပ်တဲ့ဒီပါရင်းနှီးမြှုပ်နှံမှုတွေလို့အဲ့လိုမြင်သွားပြီးတော့ဖြစ်လို့ရပြီးလုပ်မှာကိုသူစိုးရိမ်နေ။ဒါရှိချင်းမှလည်းဒီလူမှုဌာနပြောင်းဝဲတွေမှာသူရဲ့ဟိုဆက်စပ်စင်ဘာတွေသိပြီးခံရတာလည်းရှိသေးတော့သူအဲ့ဒါကိုပြည်ကြီးကြီးထားနေတာပေါ့။ဒါကြောင့်မလို့သူကမြန်မာနိုင်ငံမှာနောက်ဆိုးရတရားထက်လာလို့ရှိရင်လည်းအဲ့လိုမျိုးပေါ့နော်ဒီကျွန်တော်ရေးကိုအမခံနိုင်တဲ့အဖြစ်လုံလန်းနေမရှိတော့တဲ့ကာလမျိုးရောက်ဖို့သူကလိုလားလဲရခိုင်ပြည်နယ်ကနေတရုတ်နိုင်ငံယူနန်ပြည်နယ်အထိတွယ်တန်းထားတဲ့ရေနံနဲ့သဘာဝဓာတ်ငွေပိုက်လိုင်းလုံခြုံရေးစိုးရိမ်စရာဖြစ်လာတာစစ်ကောင်စီကိုတရုတ်ကပံ့ပိုးနေတယ်ဆိုတဲ့အမြင်နဲ့တရုတ်မလိုလားတဲ့သဘောထားတွေရှိနေတာကတရုတ်အကျိုးစီးပွားကိုချိန်ချောက်နေတယ်လို့နိုင်ငံရေးလေးလာသူတွေကပြောပါတယ်လက်ရှိလက်နက်ကင်တိုက်ပွဲတွေဖြစ်ပွားနေတဲ့နေရာတော်တော်များများမှာတရုတ်စီမံကိန်းတွေလည်းရှိနေပါတယ်တရုတ်အစိုးရအနေနဲ့မြန်မာပြည်တွင်းကသူ့ရဲ့ရေရှည်အကျိုးစီးပွားအတွက်မြန်မာနိုင်ငံရေးမှာအပြူသဘောဆောင်တဲ့ဆွတ်ဖတ်မှုဒါမှမဟုတ်တိုက်တွန်းမှုတစ်ခုခုတော့လုပ်ရလိမ့်မယ်လို့တန်ပဒီပါ Institute ကပြည်သူ့ရေးရာမူဝါဒလေးလာသုံးသပ်တဲ့ပညာရှင်တဦးကပြောပါတယ်အထက်ဆုံးလုံးဝတစ်ခုကြည့်လို့မရဘူး။တရုတ်ပြည်ကမြန်မာပြည်မှာဆိုလို့ရှိရင်တကယ်ကိုထဲထဲဝင်စီးပွားရေးကိုမြန်မာပြည်ကအများကြီးနှိမ့်ဆွန်ထားတယ်။ဒါမဆုံးရှုံးချင်ဘူးဆိုလို့ရှိရင်တခုခုတော့ခင်ဗျားတို့ကစားလောက်ရလိမ့်မယ်ဆိုတော့သူတို့ကမလုပ်တာဘူး။ဟိုနှထိုးကြီးမှာဟိုပိုက်ဆိုင်ကအဆောင်လျှောက်တွေအတိုက်ခံရတယ်။ဒါပိုကြီးကြီးတယ်။တရုတ်ပြည်ကပြောပြမယ်နော်။ဒီစံတာရင်ကဆက်ယုံနေကိုအကုန်လုံးကုန်ရင်းအိဆာမရှိဘူး။ဒီပိုက်ဆိုင်ကသူတို့ကအသက်တယ်။ဒီပြအများကြီးချင်းချင်ရမယ်ဒီစက်ရုံနဲ့နည်းနည်းကမရှိပါပြန်ဆိုစောက်လို့ရတာပဲဘာခက်တာမှလို့လေနော်ပိုက်လိုင်းကြီးကွဲသွားပြီဆိုရင်တွားရောထိုင်ချီုံနဲ့ကောင်းသွားမယ်ထင်လားမရဘူးတခုလောက်ရလိမ့်မယ်ရေရှည်အကျိုးစီးပွားအတွက်ဆိုရင်တော့တရုတ်ဟာစစ်ကောင်စီကိုအကာအကွယ်ပေးတာမျိုးရှောင်ရှားပြီးတစ်ချိန်မှာဖိအားပေးကောင်းပေးလာနိုင်တယ်လို့လည်းခန့်မှန်းနေတာတွေလည်းရှိပါတယ်အာဆီယံနိုင်ငံတွေအကုန်လုံးပေါ်မှာကိုယ်ဆောင်မှုရဲ့ geopolitics ကဆရာရည်တရုတ်ရဲ့ influence နဲ့ American influence ပါနော်။ဒါဟာပုံကြည့်ကြလဲဆိုတော့ကျွန်တော်တို့ကကြည့်ရင်တရုတ်ကပဲဖြစ်ချင်တာ။အဲ့တော့တရုတ်နဲ့မြန်မာနဲ့ကစိတ်ပေါ် investment ကိုတခြားဟာတွေကများတဲ့ဆိုတော့တကယ်လို့တရုတ်ရဲ့အကျိုးစီးပွားကို
တစ်စုံတစ်ခုချိခိုက်လို့ဆိုရင်ကျွန်တော်ကလည်းအပြင်နိုင်ငံကိုသူကတနည်းတစ်ပုံနဲ့ပြန်ပြီးပါတော့ဒါကြောင့်မလို့ဒီလက်ရှိဖြစ်နေတာပါနော်လက်ရှိအခြေအနေမှာတော့တရုတ်ဘက်ကမြန်မာနိုင်ငံမှာရင်းနှီးမြှုပ်နှံမှုတွေရှော့ချထားပြီးရခိုင်သဘောတူညီထားတဲ့နှစ်နိုင်ငံစီမံကိန်းတွေကိုလည်းအကောင့်အထည်မဖော်သေးပဲရပ်ဆိုင်းထားပါတယ်ခင်ဗျာ။ဆီယနာဒင်းပြည်တဲ့နောက်တရုတ်နိုင်ငံရဲ့မြန်မာနိုင်ငံတွင်ရင်းနှီးမြှုပ်နှံမှုတွေကျဆင်းလာတဲ့တဲ့ရင်ကိုငင်းချမ်းပြောပြသွားတာပါ။အင်ဒိုနီးအစိုးရလက်ထက်ရန်ကုန်တိုင်းဝန်ကြီးချုပ်ကလက်ထိုးတဲ့ရွှေနဲ့ဒေါ်လာငွေတွေရယူတဲ့ဆိုပြီးဒေါ်ဆန်းစုကြည်အပေါ်စစ်ကောင်စီကတရားစွဲထားတဲ့အာဂရိလိုက်စားမှုတွေဒီကနေ့ဖေဖော်ဝါရီ25ရက်နေ့မှာနှစ်ဖက်အပြီးသက်လျှောက်လဲတင်ပြခဲ့ကြပါတယ်။ဒီမှုကိုဆွဲချက်တင်တဲ့မတင်ရှေ့တစ်ပတ်ယုံကြည်ကြရင်ဆုံးဖြတ်ဖို့ရှိနေပါတယ်။လက်ရှိမှာအမှုပေါင်း73မှုနဲ့ရင်ဆိုင်နေရတဲ့ဒေါ်ဆန်းစုကြည်အမှုတွေအတွက်ကြားနာစစ်ဆေးမဲ့ရက်တွေကိုအထူးတရားရုံးကလည်းပြောင်းလဲသတ်မှတ်လိုက်တယ်လို့စုံစမ်းသိရှိရပါတယ်။ရန်ကုန်ကလာတဲ့ဒီသတင်းပြည်စုံကိုမက်ခင်ဖြူတွေကပြောပြပါမယ်။ NLD ဆိုရလက်ထက်မှာရန်ကုန်တိုင်းထဲကလုပ်ငန်းဆောင်ရွက်မှုတွေထောက်ပံ့ပေးဖို့နဲ့ကာကွယ်ပေးဖို့ရန်ကုန်တိုင်းဝန်ကြီးချုပ်ဦးဖြိုးမင်းသိန်းပေးတဲ့ဆိုတဲ့ဒေါ်လာငွေ6သိန်းနဲ့အခောက်ရွှေ9ပိတ်သာလက်ခံရယူတယ်လို့ဆိုပြီးဒေါ်ဆန်းစုကြည်အပေါ်အာဂရိလိုက်စားမှုနဲ့တရားစွဲဆိုထားတဲ့အမှုအတွေ့နေပြီးတော့ထူးတရားရုံးမှာဒီကနေ့နှစ်ဖက်အပြီးသက်လျှောက်လဲချက်တွေတင်ပြခဲ့ကြပါတယ်။ဦးဖြိုးမင်းသိန်းကဒေါ်ဆန်းစုကြည်ကိုရွှေနဲ့ဒေါ်လာတွေပေးခဲ့ရတယ်လို့ပြောဆိုခဲ့ပေမဲ့တကယ်ပေးခဲ့တယ်ဆိုတာကိုဦးဖြိုးမင်းသိန်းကိုယ်တိုင်ကရောတရားလိုပြတက်တေကပါခိုင်ခိုင်မာမာတက်တေပြနိုင်ခဲ့ခြင်းမရှိတဲ့အချက်ကိုဒေါ်ဆန်းစုကြည်ရဲ့ရှင်းလင်းတွေကတင်ပြခဲ့တယ်လို့စုံစမ်းသိရပါတယ်။ဒေါ်ဆန်းစုကြည်ကသူလက်ခံရယူတယ်ဆိုတဲ့ဆွဆွဲချက်သာရှိပြီးဆရာနာတိန်တဲ့နေကဒေါ်ဆန်းစုကြည်ကိုဖမ်းဆီးပြီးသူ့ရဲ့ပိုင်ဆိုင်မှုတွေကိုထိန်းသိမ်းစင်ကလည်းအဲ့ဒီရွှေနဲ့ဒေါ်လာတွေစရင်လည်းမပါခဲ့ဘူးဆိုတဲ့အချက်ကိုဒေါ်ဆန်းစုကြည်ရဲ့ရှင်းလင်းတွေဘက်ကတရားရုံးမှာတင်ပြခဲ့ကြပါတယ်။ဒီချာနာဘွဲမှာဒီအမှုအတွက်နှစ်ဖက်စလုံးကအပြစ်သက်လျှောက်လဲခဲ့ကြပြီးဖြစ်လို့ရှေ့သတင်းဘက်ယုံကြည်ကြရင်အမှုကိုဆွဲချက်တင်သင့်မသင့်အဆုံးဖြတ်ဖို့ရှိနေပါတယ်။ထောကင်ကြီးဖောင်ဒေးရှင်းအတွက်နေပြည်တော်မှာမြေနေရာနှစ်ခုရယူမှုနေအိမ်ဆောက်လုပ်မှုတွေနဲ့ပတ်သက်လို့ဒေါ်အောင်ဆန်းစုကြည် NLD အစိုးရသမ္မတဦးဝင်းမြင့်နဲ့နေပြည်တော်ကောင်စီဥက္ကဋ္ဌဒေါက်တာမျိုးအောင်တို့၃ယောက်အပေါ်မှာတရားစွဲထားတဲ့အမှု၄ခုအတွက်ကိုလည်းဒီကနေ့ကြားနာဖို့ယုံကြည်ပေးထားခဲ့တာပါဒါပေမဲ့ဒီအမှုတွေအတွက်တရားလိုစစ်ကောင်စီဘက်ကတက်သေးထွက်ဆိုမဲ့နေပြည်တော်စီမံသားရေးကော်မတီကအရာရှိဒေါက်တာပွင့်တန်နာကျော်တင်နန်းရှိနေလို့မလာနိုင်တဲ့အတွက်မကြားနာနိုင်ခဲ့ပါဘူးနောက်တစ်ခေါက်ယုံကြည်ကြရင်ဒေါက်တာပွင့်တန်နာကျော်အပြင်နောက်ထပ်လူပြတက်တဲ့တူဖြစ်တဲ့ရန်ကုန်စီပင်သားရရေးကော်မတီကအရာရှိတူဖြစ်တဲ့ဦးအောင်မျိုးဦးတို့ကိုပါစစ်ဆေးမယ်လို့သိရပါဗျ။ဒေါ်ဆန်းစုကြည်ပေါ်ဆွဲဆိုထားတဲ့အာဂရိလိုက်စားမှုတွေကိုအရင်ကတောက်ကြနေတိုင်းမှာပုံမှန်စစ်ဆေးနေပေမဲ့ရှေ့သတင်းဘက်ကစပြီးရက်တွေပြောင်းလဲကြားနာဖို့လဲနေပြီးတော့အထူးတရားရုံးတရားသူကြီးကရက်ချင်းတွေပေးခဲ့ပါဗျ။ဒါကြောင့်ဦးဖြိုးမင်းသိန်းထံကနေရွှေနဲ့ဒေါ်လာတွေယူတဲ့ဆိုတဲ့အမှုအပါအဝင်နေပြည်တော်နဲ့ရန်ကုန်မြို့တွေမှာဒေါ်ကင်ကြီးဖောင်ဒေးရှင်းအတွက်မြေနဲ့အဆောက်အဦတွေရယူခဲ့မှုနဲ့ဆိုင်တဲ့အာဂရိအမှု၅မှုကိုတနင်္လာနေ့တိုင်းမှာကြားနာမှာဖြစ်ပါတယ်။ရဟတ်ရင်ငှားရမ်းမှုဝယ်ယူမှုနဲ့ဆိုင်တဲ့အာဂရိလိုက်စားမှု၅မှုကိုတော့အပတ်စဉ်အင်္ဂါနေ့တိုင်းမှာကြားနာသွားမှာဖြစ်ပြီး2020ရွေးကောက်ပွဲမှာမလျော်ဩဇာသုံးတဲ့ဆိုပြီးရစသက်ကြီးပုံမှန်130ကကြီးနဲ့တရားစွဲဆိုခံထားတဲ့အမှုကိုတော့တောက်ကြနေတိုင်းကြားနာသွားမှာဖြစ်ပါတယ်။စီးပွားရေးပညာရှင်ရှောင်းတာနာနဲ့အတူတရားစွဲဆိုခံထားရတဲ့နိုင်ငံတော်လှုပ်ဝက်အပ်ဥပဒေချိုးဖောက်မှုကိုတော့အရင်အတိုင်းကြာသပတေးနေ့မှာဆက်လက်ကြားနာသွားမယ်လို့သိရပါတယ်။အမှုပေါင်း73မှုနဲ့လက်ရှိရင်ဆိုင်နေရတဲ့ဒေါ်ဆန်းစုကြည်ရဲ့အမှုတွေကိုတပတ်မှ၄ရက်ပြောင်းလဲကြားနာဖို့တရားသူကြီးကပြောင်းလဲသတ်မှတ်ခဲ့တာဖြစ်ပါတယ်။ဒေါ်ကင်ကြီးဖောင်ဒေးရှင်းအတွက်စီးပွားရေးသမားမောင်ဝိတ်စီကနေဒေါ်လာ5သိန်းခွဲကို2019နဲ့2020ပြည့်နှစ်အတွင်း၄ကြိမ်ခွဲလက်ခံရယူခဲ့တယ်ဆိုပြီးတရားစွဲထားတဲ့အာဂရိအမှုကတော့အခုအချိန်ထိနေပြီးတော့အထူးတရားရုံးကိုရောက်မလာသေးတဲ့အတွက်ဒီအမှုကိုဘယ်နေ့စတင်မလဲဆိုတာမသိရသေးပါဘူးဒီကနေ့ယုံကြည်လာတဲ့ဒေါ်အောင်ဆန်းစုကြည်ရဲ့ကျမ်းမာရေးကောင်းမွန်တယ်လို့စုံစမ်းသိရပါတယ်စစ်တပ်အာဏာသိမ်းခဲ့ပြီးတဲ့နောက်စစ်ကောင်စီကဒေါ်အောင်ဆန်းစုကြည်အပေါ်မှာလောလောဆယ်အထိအမှုပေါင်း78မှုနဲ့တရားစွဲထားပြီး၅မှုအထွေထောက်နှံ6နှစ်ပြစ်ဒဏ်ချမှတ်ထားပါတယ်ရှင်ဒေါ်ဆန်းစုကြည်တရားယုံကြည်ချက်တွေပြောင်းလဲသတ်မှတ်လိုက်တဲ့တဲ့ရင်မက်ခင်ဖြူတွေပြောပြသွားတာပါ VOA ရဲ့တရားထုတ်လွှင့်ချက်တွေနောက်ဆုံးရမြန်မာအမေရိကန်နဲ့နိုင်ငံတကာသတင်းတွေသတင်းပေးပို့ချက်တွေဆက်သွယ်မြင်မြန်ခန်းတွေပြည်တွင်းသတင်းသုံးသပ်ချက်တွေနဲ့သတင်းပတ်စင်ကန်တာအသီးသီးကို VOA ရဲ့ website burmese.voanews.com မှာ24နာရီပတ်လုံးအချိန်မြေဖတ်ရှုနိုင်ကြည့်ရှုနိုင်နားဆင်နိုင်ကြပါတယ် VOA mobile app ကိုဖုန်းနဲ့ထည့်ထားမယ်ဆိုရင်လည်းအချိန်မြေသတင်းတွေအလွယ်တကူရနိုင်ပါတယ်တောက်ကြညာဘက်အစီအစဉ်တွေဆက်လက်ထုတ်လွှင့်နေပါတယ်မကြာခင်အစီအစဉ်ဒုတိယပိုင်းကိုဆက်ပါမယ်ခင်ဗျာ VOA မြန်မာပိုင်းရဲ့ထုတ်လွှင့်ချက်တွေကို smartphone တွေပေါ်ကနေနားဆင်နိုင်ဖို့ VOA Burmese app ကို download လုပ်ရယူနိုင်ပါတယ် Android address ဆိုရင်
Google Play App Store မှာ VOA Burmese လို့ရှာပြီး download လုပ်နိုင်တယ်လို့ iPhone တွေအတွက်လည်း Apple App Store မှာ download လုပ်နိုင်ပါတယ်။ VOA Burmese App မှာ VOA မြန်မာပိုင်းကထုတ်လွှင့်နေတဲ့အစီအစဉ်တွေကိုထုတ်လွှင့်နေချိန်မှာတိုက်ရိုက်နားထောင်လို့ရတယ်လို့သတင်းဆောင်ပါတွေအပတ်စဉ်အစီအစဉ်တွေကိုလည်းအစဉ်ပြေတဲ့အချိန်မှာနားဆင်နိုင်ပါတယ်။မြန်မာစံတော်ချိန်ည9နာရီခွဲရှိပါပြီ။ VOA American တန်ရဲ့ဖေဖော်ဝါရီလ25ရက်တောက်ကြညဘက်အစီအစဉ်တွေကိုဆက်လက်နားဆင်နေကြရတာပါ။အခုအစီအစဉ်ဒုတိယပိုင်းမှာအမျိုးသမီးကန္တာသုဒ္ဓဆောင်လေအမေရိကန်တခွင်သိပ္ပံနဲ့ဤပညာသတင်းပတ်ဆင်ခဏတွေကိုနားဆင်ကြည့်ရှုရဖို့ရှိပါတယ်။အရင်ဆုံးအမျိုးသမီးကန္တာနဲ့စပါမယ်။အမေရိကန်ပြည်ထောင်စုမှာ COVID-19 ကူးစက်မှုနဲ့သေဆုံးမှုတွေတဖြည်းဖြည်းပြန်ကျလာပြီလို့ကျန်းမာရေးဌာနစီးရင်တွေမှာဖော်ပြကြတယ်လို့ယောဂထင်းချုပ်ရေးကန့်သတ်ချက်တွေလည်းနေရာအတော်များများမှာပြန်ပြီးတော့ short ပေါ်ပေးလာနေပါပြီ။အရင်ကူးစက်မှုများခဲ့ခြင်းကကိုဗစ်လူနာတွေမနိုင်မနှင်းနဲ့ပင်ပန်းခဲ့ကြရတဲ့ဆေးဝန်ထမ်းတွေရောအခုချိန်မှာပုံမှန်အလုပ်ခွင့်အခြေအနေပြန်ရောက်ပါပြီလားဒါမှမဟုတ်အခက်အခဲတွေဆက်ရှိနေပါသေးသလားစတဲ့ကြုံတွေ့နေရတဲ့အခြေအနေတွေကိုအမေရိကန်ပြည်ထောင်စုမြို့တော်ဝါရှင်တန်ကမက်စတာဆေးရုံမှာလှုပ်လှုပ်နေတဲ့အမျိုးသမီးသူနာပြုဆရာမမတ်ထားထားယူကိုဆက်သွယ်မေးမြန်းပြီးဒီသတင်းပတ်အမျိုးသမီးကဏ္ဍမှာမက်ကင်ဖြူတွေကတင်ဆက်ထားပါတယ်ခင်ဗျာThere's a path we must choose sometimes Gotta stand up and fight some But Tata Yuda da American Bidang Su Washington DC myo ro ga Master Sei yum ba let shi tuna pyu sei win na de u bo no So ro chuma ru a long ti le atai me di American Bidang Su so ra ga ba bo ma COVID-19 yo ga ku sat mu yo tei sou mu yo a mya song shi de nai ngan phit par de Da mae let shi ma do ဒီပြီးခဲ့တဲ့ဒီသတင်းပတ်တွေအတွင်းရက်ပိုင်းတွေအတွင်းမှာပေါ့နော်ထွက်လာတဲ့စီးရင်တွေရဆလို့ရှိရင်တော့ပြီးခဲ့တဲ့လနဲ့နှိုင်းရှင်အောင်မှာပဲဒီလအတွင်းမှာဒီယောဂကူးစက်မှုရောသိဆုံးမှုနှုံရောဟိုကျဆင်းလာတယ်ဆိုတာကိုကျွန်တော်တို့တွေ့ရပါတယ်ဒီယောဂဆိုးဝါးကူးစက်မှုတွေဖြစ်တဲ့အချိန်နှုန်းကတော့ဒီဆရာဝန်တွေသူနာပြုတွေစိတ်ဝင်တန်းတွေအနေနဲ့เนาะစိတ်ယုံတွေမှာလူနာတွေမနိုင်မနှင်းဖြစ်ပြီးတော့မှအတော်လေးကိုစိတ်ရောကိုယ်ကပင်ပန်းခဲ့ကြရတယ်ဆိုတော့အခုကူးစက်မှုတွေပြန်ပြီးတော့ကျဆင်းလာပြီဆိုတဲ့အခါမျိုးမှာရောစိတ်ဝင်နှန်းတွေအထက်လုပ်ငန်းခွင်အခြေအနေကပုံမှန်ပြန်ဖြစ်လာပြီလို့အခုချိန်မှာပြောလို့ရပါလားရှင်ဘယ်လိုထင်ပါလဲဟုတ်ကဲ့ရှင်ကျမတို့ဆေးရုံမှာတော့လက်ရှိမှာတော့ကိုဗစ်ယောဂနဲ့တက်နေတဲ့လူနာတွေလည်းရော့ကျသွားတယ်ကူးစက်မှုလည်းရော့ကျသွားတယ်ဆိုတော့ကိုဗစ်ယောဂတော့ရော့လာတယ်လို့ပြောလို့ရတာပေါ့နော်ဒါပေမဲ့လည်းဒီကိုဗစ်ယောဂသည်ရှစ်ဆက်လက်ရှိနေမှာဖြစ်တဲ့အမျိုးပွားတွေလည်းရှိလာနေတဲ့အတွက်ပုံမှန်ဖြစ်လာဖို့ဆိုတာကတော့ကျမတို့အချိန်ယူရမှာဖြစ်တယ်။ကျမတို့တွေအကုန်လုံးကတော့တတိထားပြီးတော့နေကြရမယ်။ပတ်ဝန်းကျင်တိုင်းမှာတော့တတိထားပြီးတော့ရှစ်ဆက်လမ်းကြရမှာပေါ့။ဒါတော့လက်ရှိမှာရောစေဝန်ထမ်းတွေအတွက်အခက်အခဲတွေဆက်ရှိနေတယ်လို့ပြောလို့ရသလား။ဘယ်လိုအခက်အခဲတွေများရှိနေလဲရှင်။ဟုတ်ကဲ့ရှင်လူနာတွေကတော့ရှိသေးပါနည်းသွားတာပဲရှိတာပေါ့အဲ့တော့အဲ့ဒီပုံမှန်ခက်ခဲတွေကတော့အများကြီးပဲဥပမာတစ်ချို့ပြောပြမယ်ကျမတို့ဆင်းရုံမှာဆိုလို့ရှိရင်ကျမတို့ဆင်းရုံကလာတက်လူနာတွေသည်အများတန်းကိုဗစ်ယောဂလက္ခဏာနဲ့လက္ခဏာပြပြီးတော့ရှိပြီးတော့တက်လာကြတာမျိုးမဟုတ်ဘူးရှင်ကျမတို့ကသူတို့ကိုနှစ်ပတ်သမန်းလောက်ကုသပြုစုပြီးတော့မှလက္ခဏာပြတာမျိုးရှိတယ်ရှင်။အဲ့ဒီချိန်ဆိုလို့ရှိရင်ကျမတို့ဆေးဝန်ထမ်းတွေရောဒီဆေးဝန်ထမ်းဝန်ကြီးမှာကူးစက်မှုတွေရှိတာပေါ့နော်။ဆိုတော့အလိုခက်ခဲရှိတယ်။ကျမဆိုလို့ရှိရင်လူနာကနေတစ်ဆင့်ယောဂကူးစက်ခံခဲ့ရတယ်။အဲ့တော့ quarantine တစ်ပတ်ဝင်ရတယ်။တစ်ပတ်ဝင်ပြီးတော့ကျမကယောဂရှိပြီမဲ့ပြင်းပြင်းထန်ထန်မဖြစ်ခဲ့ဘူး။မဖျားခဲ့ဘူး။မနာခဲ့ဘူး။ကျမရဲ့အဆုတ်ကလည်းရှင်းတယ်အဲ့တော့ကျမကတပတ် quarantine ဝင်ပြီးတော့အလုပ်ပြန်ဆင်းရတယ်အလုပ်ဆင်းတော့နှစ်ပတ်လောက်ကြာတော့ချောင်းဆဆိုးတယ်ထားဆိုးနေတယ်ဆိုတော့အလုပ်ကနေကျမကိုအရင်ပြန်ခိုင်းတယ်ချက်ချင်းပဲဆရာမနဲ့သွားတွေ့ခိုင်းတယ်သွားတွေ့ရတယ်ဒီဓာတ်မှန်ရရတယ်ဒီ long ဆိုကျမရဲ့အဆုတ်ကသတ်ရှင်ရဲ့ယောဂရှိလာပေါ့နော်ပြီးတော့သွေးထုတ်တယ်စစ်တယ်ပေါ့နော်ဆိုတော့လိုက်လို့ရတဲ့ process ကနည်းတာမဟုတ်ဘူးပြီးတော့အလုတ်ကလည်းကျမနှစ်ထပ်လေးပတ်ထပ်ပြစ်တယ်ကျမဘာမှပြန်မနာဘူးနော်ဒါပေမဲ့ချောင်းဆိုးနေတဲ့အတွက်ကျမလှုပ်ဆင်လို့မရတာလှုပ်ဆင်မရတော့ဝင်ဝင်မရှိဘူးက
ခဏကျမပြောတဲ့ဒီ process တွေကိုလိုက်လို့ရတယ်ပေါ့နော်ပြီးတော့ကျမကို sick leave ဆိုတော့ဒီဖြားနာတဲ့အတွက်ခွင့်ယူတဲ့ဟာအဲ့ဒီခွင့်ယူရင်ပိတ်ဆံလေးပေးတယ်အဲ့ဒါသူတို့ကရှောက်ခိုင်းတယ်ရှောက်ခိုင်းတော့ကျမကိုယ်တိုင်ကလည်းဒီဆေးရုံမှာလွတ်လွတ်တာ9လလောက်ပဲရှိသေးတယ်ဆိုတော့အဲ့ဒီရဲ့ခံစားခွင့်ကိုကျမကမရသေးဘူးတချို့ကျမရဲ့လွတ်ဖို့ကံပတ်တွေဆိုလို့ရှိရင်ချောင်းလေးနည်းနည်းဆိုးရင်covid လည်းမရှိဘူးချောင်းနေနေဆုံးနေတယ်ဆိုလို့ရှိရင်သူတို့ကသူများမကြအောင် cough drop ချောင်းဆိုးတဲ့ငုံတဲ့ကြားလုံးလေးတွေငုံပြီးတော့ဒီလိုအောက်အီးပြီးတော့လှုပ်လှုပ်ကြတယ်လေဆိုအဲ့လိုမျိုးခက်ခဲတွေရှိတယ်ရှင်ကျမတို့မှာ pressure များတယ်ရှင်အဲ့တော့ဆိုလိုတာကယောဂမရှိပေမဲ့လည်းချောင်းဆိုးရင်အလုပ်ကလည်းသွားလို့မရဘူးအလုပ်မသွားတဲ့အတွက်ဝင်ငွေကလည်းမရှိဘူးဆိုတဲ့အခြေအနေမျိုးဖြစ်တာပေါ့နော်ဟုတ်ကဲ့ရှင်ချောင်းဆိုးရင်လည်းလှုပ်သွားလို့မရဘူးโยคะโควิดโยคะရှိသည်ဖြစ်စေမရှိသည်ဖြစ်စေချောင်းဆိုးရင်လုပ်တော့လို့မရအောင်ရှင်အဲ့ဒါကိုတယောက်တည်းပဲလားအဲ့လိုဂျုံရတဲ့တခြားဆေးဝင်တန်းတွေရောတော်တော်များများများရှိသလားရှိတယ်ရှင်ခဏကျွန်မပြောသလိုပဲပေါ့နော်သူတို့ကတချို့တွေဆိုလို့ရှိရင်လည်းဒီ sick leave ပြန်လာလို့ရှိရင်ယူမဲ့ချိန်ကိုချိန်ကသူတို့တခြားပြဿနာတစ်ခုနဲ့ယူခဲ့ပြီးပြီဆိုလို့ရှိရင်ဒီပြဿနာနဲ့သူတို့ထပ်ယူလို့မရဘူးအဲ့ဆိုလို့ရှိရင်ချောင်းဆိုးနေတဲ့ယောဂတကူကူဖြားနာနေတဲ့တောင်မှသူတို့ကကိုယ့်အချင်းချင်းတော့သိကြတယ်မှာအထက်လူတော့မပြပြဘူးလို့ပြောလို့ရှိတယ်ရှင်ဆိုတော့ဟုတ်တယ်ဒီလိုမျိုးခက်ခဲကိုကျမတို့နတ်ဆမတိုင်းတော်တော်များများဟိုကိုယ့်အတွင်းမှာတော့ခက်ခက်ခက်ခဲဖြတ်ပန်ကြရတယ်ပေါ့နော်ဆိုတော့ဘတ်တရာယူဆိုလို့ရှိရင်လေဒါလူနာစီရနေပြီးတော့မှတစ်ဆင့်ခုခံရတယ်ပေါ့နော်ဆိုတော့တူနာပြုတ်တွေဒီဆိုတာကဒီဆရာဝန်တွေထပ်ပို့ပြီးတော့လူနာတွေနဲ့ပို့ပြီးတော့အနိကက်ဟိုထိတွေ့ဆက်ဆံရတဲ့သူတွေဖြစ်တာ ਉ လေနော်ဆိုတဲ့အခါကျတော့ကူးဆက်ဖို့လည်းပို့ပြီးတော့မြန်မယ်လို့ချင်ပါတယ်ဆိုတော့အဲ့ဒီလိုမျိုးဒီယောဂကြီးကလည်းအရန်ကိုကူးဆက်ပြန်တယ်ဒီလိုအခြေအနေကြုံနေရတဲ့အချိန်မှာဒီအလုပ်ကိုဘာကြောင့်မြန်ဆက်ပြီးတော့လုပ်ဖြစ်နေရတာလဲကျမကကျမရဲ့ဒီနတ်ဆမလုပ်ကိုရန်မြတ်နေတယ်ကျမကကျမပေါ်မှာပေါ်တော့ကျမမသိခင်ကဘာကြီးတွေ့မြတ်တာပြပြီးတော့အသက်ဖေမဲလို့ကျမဆုံးဖြတ်ထားတယ်။နတ်ဆမလုပ်ငန်းကိုစပြီးတော့ကျမဝင်စလုပ်ကြတဲ့ကမြတ်တာပေးရမဲ့နေရာတစ်ခုလို့မြတ်တာလိုအပ်ဆုံးအလုပ်တစ်ခုလို့ကျမသိရှိခဲ့ရတယ်။လူနာတွေကဆင်းရုံလာတယ်ဆိုလို့ရှိရင်နာကျင်မှုဘောင်းများစွာနဲ့လာကြတာတချို့တွေဆိုရင်အခုတက်လာတယ်မင်းဖန်ချာရင်အသက်ဆုံးတော့ဖေသွားကြတယ်ပေါ့နော်တချို့တွေဆိုလို့ရှိရင်တစံစံအုံမှုနေရတယ်အဲ့ဒီအချိန်မှာမှကိုကသွားပြည့်စုံလိုက်ရတဲ့အတွက်ကိုရဲ့အဗန်ကြောင့်ပဲဖြစ်ဖြစ်ကိုရဲ့ပြည့်စုံမှုကြောင့်ပဲဖြစ်ဖြစ်ကိုရဲ့ဒီပိတ်လိုက်တဲ့မြစ်တာကြောင့်ပဲဖြစ်ဖြစ်သူတို့တွေကကောင်းသွားတာမျိုးပဲဖြစ်ဖြစ်တခဏတည်းလေးပြောချင်ဘူးလက်ရှိသွားတာမျိုးပဲဖြစ်ဖြစ်အဲ့ဒီရဲ့မြစ်တာပေးရတဲ့အလုပ်ကိုကျမကအရန်နဲ့တက်တယ်အရန်မုံမြတ်တယ်လို့လည်းကျမရှင်းတယ်အဲ့ဒါကြောင့်မလို့ဒီအလုပ်ကိုဒီနတ်ဆမလုပ်ကိုကျမကအရန်မြင်နေတယ်ရှင်အဲ့ဒါကြောင့်လုပ်နေတာဖြစ်တယ်ရှင်ဟုတ်ကဲ့ပါဒါပေမဲ့တစ်ဖက်မှာကြာတော့လေဒီအခုဆိုရင်ဒီကိုဗစ်ကပ်ဘေးရင်ဆိုင်ရတဲ့အခါမျိုးမှာပေါ့နော်ဒီကိုဗစ်ဆိုတာကြီးကသူ့ရဲ့ရေရှည်စိုးကျိုးကဘယ်လောက်ထိဘာတွေဖြစ်လာလဲဆိုတာကျွမ်းကျင်ပညာရှင်တွေတောင်မှပဲဒါသူတည်တနာလုပ်နေတုံးပဲရှိသေးတယ်ဒီလိုအခြေအနေမျိုးမှာရောကိုကမစိုးရိမ်ဘူးလားကိုလည်းကူးလည်းခံထားရပြီဒီယောဂကြီးနဲ့ပတ်သက်ပြီးတော့နောက်တစ်ချိန်လည်းထပ်ကူးကောင်းလည်းကူးခံရနိုင်တယ်ဒီမှာလုပ်နေတဲ့အတွက်ကြောင့်မလို့အဲ့အတွက်ကောမစိုးရိမ်ဘူးလားစိုးရိမ်နေရှင်ကျမစိုးရိမ်ပါတယ်ယူပါစာနဲ့ပြောမယ်ဆိုလို့ရှိရင်တကယ်တော့ဆေးရုံစေခန်းဆိုတာကိုဗစ်မှမဟုတ်ဘူးတခြားယောဂတွေနဲ့လာတဲ့လူနာတွေလည်းအများကြီးပဲကျမအစိုးရိမ်ဆုံးကပေါ်တော့တကယ်လို့များကျမမှလည်းယောဂခံပြီးရှိတာပေါ့ဆိုတော့တကယ်လို့များကျွန်မခုဆိုရင် covid လည်းရှိခဲ့ပြီလေရှိခဲ့တယ်ပြီးတော့နောက်ထပ်တစ်ခုယောဂခက်ကြီးကြီးတစ်ခုများကျွန်မခန္ဓာကိုယ်တွေဝင်လာတယ်ဆိုလို့ရှိရင်ကျွန်မရဲ့တိုက်ထုတ်တဲ့စနစ် immune system ကတိုက်ထုတ်နိုင်မှမလားပေါ့နော်အဲ့ဒါကိုကျွန်မနေ့တိုင်းလို့စိုးရိမ်တယ်ဒါပေမဲ့လည်းစိုးရိမ်စိတ်ဆိုတာကတော့ဥမာပေါ့နော်ဆေးရုံစိတ်ခန်းမှာပဲလှုပ်လှုပ်အပြင်မှာပဲလှုပ်လှုပ်ဒီယောဂတွေကလူတွေကမသိကြတာပါဒီယောဂတွေနဲ့နေတဲ့လူတွေကထိတွေ့ကြတယ်လေဆေးရုံကြတော့ယောဂသည်တွေစုထားတဲ့နေရာလို့ဖြစ်နေတယ်ဆိုတော့ပို့ပြီးတော့စိုးရိမ်တာပေါ့နော်ဒါတော့စိုးရိမ်စိတ်လည်းရှိတယ်ဆော့ဆော့ပြောတဲ့မှာအခက်အခဲတွေလည်းကြုံရတယ်ဆိုတဲ့အခါကျတော့အဲ့လိုကြုံရတဲ့အခါမျိုးကြရင်ရော
ဒီအချိန်တွေကိုဘယ်လိုစိတ်ကွန်အားတွေနဲ့များကြော်ဖြတ်ပါလဲဆိုတော့ကြော်ဖြတ်တဲ့နည်းလမ်းတွေကတော့လူတိုင်းမှာသူ့ပုံစံလေးနဲ့သူရှိကြတာပေါ့နော်ကျမကတော့ကျမကပြေးတာဝါသနာပါတယ်အဲဆိုလို့ရှိရင်တခါတလေတအားစိတ်ဖြစ်စီတဲ့နေ့တွေဆိုလို့ရှိရင်ကျမ7မိုင်လောက်မာရသွန်တစ်ခုလောက်လည်းကျမပြေးတက်တယ်သပြေးတယ်ဆိုရင်စိတ်ပေါ့သွားတယ်ပြီးတော့ကျမတရားထိုင်တယ်တရားထိုင်နေဆိုလို့ရှိရင်ဒီချစ်ချစ်မြတ်တာကျမပွားခြင်းနဲ့ချစ်ချစ်မြတ်တာပေါ့နော်ကိုကျမပူပြီးတော့ပွားနိုင်တယ်ပြီးတော့ခဏကျမရဲ့ခဏဘဝခံယူချက်ပေါ့နော်အော်လူဘဝဆိုတာမြတ်တာပေးရမယ်လူဘဝဆိုတာမတည်ငြဲဘူးဗုဒ္ဓဘာသာတရားမင်းနဲ့ပေါ့နော်မတည်ငြဲဘူးမတည်ငြဲတဲ့ဟာတွေကိုနေ့တိုင်းကြုံနေရတာကျမကဆိုတော့အဲ့လိုမျိုးကျမပို့ပြီးတော့သဘောပေါက်လာတယ်တရားနဲ့ပေါ့နော်ဆိုတော့ကျမဒီခက်ခဲတွေကြုံလာတဲ့နိလန်တို့တခြားသူတွေနဲ့တော့ပြူချင်မှပြူနေဒါပေမဲ့ကျမတို့တော့တကယ်လက်ထောက်ကိုပြူတယ်ပြေးတာရင်တရားထိုင်တာရင်ပြီးတော့ကိုလုတ်ကိုမြင့်လို့တဲ့လုတ်ကိုကိုလုံးရတဲ့အတွက်ခွန်အားကပို့ပြီးတော့ထပ်ထပ်ဖြစ်တယ်လို့ဖြစ်နေဆိုတော့တကယ်ပါပဲအဲ့ဒီနိလန်နဲ့ကျမဖြတ်တန်းရတာဟုတ်ကဲ့ပါအခုလိုအချိန်ပေးပြီးတော့ဖြေကြားပေးတာကျေးဇူးများကြီးတင်ပါတယ်ရှင်ဟုတ်ကဲ့ရှင်ကျေးဇူးများကြီးတင်ပါတယ်ရှင်မကင်ဖြူတွေစီစဉ်တင်ဆက်နေတဲ့မြို့သမီကဏ္ဍကိုနားဆင်ကြရတာပါ။သိပ္ပံနဲ့ဤပညာကဏ္ဍမတိုင်ခင်သုဒ္ဓဆွန်လင်အမေရိကန်တခွင်အစီအစဉ်ကိုနားဆင်ကြည့်ရှုရပါမယ်။ဒီသတင်းမှာတော့အစိုးရရဲ့ COVID စီကံတွေကိုကုန်တင် truck ကားကြီးမောင်းသူတွေကဆန္ဒပြကြတာလိုအပ်နေတဲ့ကျောင်းဆရာဆရာမတွေနေရာမှာပြည်တွင်းကာကွယ်ရေးအရန်တပ်ဖွဲ့ဝင်တွေကစာဝင်ပြပေးနေတာမြို့ရွာတွေတောမီရန်ကကာကွယ်ဖို့တစ်တော်မြင်နေရတဲ့ချို့ကိုရှင်းလင်းတာစတဲ့အကြောင်းတွေကိုကိုအောင်ကစူးစီးတင်ပြထားပါရခင်ဗျာ။အမေရိကနောက်ဘက်ကယ်လီဖိုးနီးယားပြည်နယ်ကနေအရှေ့ဘက်ချမ်းကမြို့တော်ဝါရှင်တန် DC ဒီထရက်ကားတွေနဲ့မိုင်းထောင်ချီခရီးကိုဖြတ်ပြီးတော့ဆန္ဒပြကြတာပါပြည်သူရင်တန်းလို့နာမည်ပေးထားတဲ့ဆန္ဒပြသူတွေရဲ့ထရက်ကားတွေဟာဗုဒ္ဓဦးနေ့မနက်ပိုင်းကကယ်လီဖိုးနီးယားပြည်နယ်အတ္တလန်ဒိုမြို့ကနေစတင်ထွက်ခွာခဲ့ကြပါတယ်ဆန္ဒပြရင်တန်းကိုဦးဆောင်သူတူဖြစ်တဲ့ Brian Brace က We are assembling here at this night နေသူတွေအားလုံးစုပြီး7နိုင်မှာစထွက်ပါမယ်I4D အဝေးပြေးလမ်းမအတိုင်းအရှေ့ဘက်ဝါရှင်တန် DC ကိုဥတီသွားမှာပါလမ်းမလည်းနောက်ထပ်ထောင်ထဲချီပူးပေါင်းလာမယ်လို့ခန့်မှန်းထားပါတယ်ကနေဒါနိုင်ငံမှာကုန်တင် truck အလမတွေဆန္ဒပြကြပြီးတဲ့နောက်အမေရိကမှာလည်းအခုလိုဆန္ဒပြဖို့စီစဉ်ခဲ့ကြတာပါ I mean what we're looking for is ဒီဘော်ချင်းနေကြီးညာထားတာကိုအဆုံးသတ်ဖို့လိုလားပါတယ်အထူးသဖြင့်ကျန်းမာရေးဝန်ထမ်းတွေလုံခြုံရေးဝန်ထမ်းတွေအစိုးရဝန်ထမ်းတွေတပ်ဖွဲ့ဝင်တွေအားလုံးအတွက်နှာခေါင်းစည်းတက်ဖို့နဲ့ကာကွယ်ဆေးမဖြစ်မနေထိုးရမယ်ဆိုတာကိုအဆုံးသတ်ရပါမယ်ရွေးချယ်권ရှိရပါမယ်ဝါရှင်တန် DC ရောက်ဖို့7ရက်ကြာကောင်းမွန်သွားမှာဖြစ်ပြီးစီဘူးအလုတ်ပြည့်ရက်နဲ့တခြားကုန်ကြမ်းဈေးတွေအတွက်ဒေါ်လာထောင်နဲ့ချီနှစ်နာမှာပါဒါပေမဲ့ဒီလိုအနစ်နာခံရတာဟာအလုံးအတွက်ဖြစ်တယ်လို့ဆိုရတဲ့ truck ကမောင်းသူတူဖြစ်တဲ့ Jeff Sandberg ကBy the week probably the day ဘာနဲ့ချီသွားရမှာဆိုတော့ဒေါ်လာ4000လောက်ကုန်မှာပါကားဘေးလှိမ့်တာနဲ့စီဘိုးကတရက်ကိုဒေါ်လာ680အစားအသောက်နဲ့တခြားကုန်ကြမ်းဈေးတွေလည်းရှိပေမဲ့ကျွန်တော်တို့တိုက်ပြည်တွေဒါကိုလုပ်ဖို့လိုအပ်ပါတယ် American ပြည်အောင်စုမှာ COVID ရောဂါကြောင့်သေဆုံးသူပေါင်း9000ကျော်နီးပါးရှိလာချိန်မှာပဲ COVID နဲ့ပတ်သက်တဲ့စီမင်းစည်းကမ်းတွေကိုရုတ်သိမ်းဖို့ဆိုပြီးတော့ဆန္ဒပြကြတာပါဒီစီမင်းစည်းကမ်းတွေလိုက်နာမနာဆိုတာကိုယ်ပိုင်ရွေးချယ်မှုပဲဖြစ်တယ်လို့လည်းဆိုပါတယ် Truck ကားသမား Jeff ကWe're doing this not just for truckers, we're doing this for everyone. It doesn't matter the color of your skin. Kodi trucker mawn ne duri twat da mo be a long twat ba. Blue da yaw mae shi shi, blue party win mae phit phit, lein bai san ya blue khan yu tha tu duri mae phit phit, ka khwe se thu tha tu thu ma tha tu, a ra ri chong mwin maw. Chinar lo ma ko ban yue che kwin shi pi, a ri khwin yee ko pyan lo chin ma de.ကနေဒါမျိုးတော်အော်တိုဝါအနီးတစ်ဝိုက်မှာလဲထရက်ကားသမားတွေဟာသုံးဘက်ကြော်ကြာလမ်းတွေပိတ်ဆို့ဆန္ဒပြခဲ့ကြပါတယ်အမေရိကကဆန္ဒပြရင်တန်းကတော့ဝါရှင်တန် DC ကိုမတ်လ5ရက်နေ့မှာရောက်မယ်လို့ခန့်မှန်းထားပါတယ်ခင်ဗျာပြည်တွင်းကာကွယ်အရန်တပ်ဖွဲ့ဝင်မိုက်ကယ်စတော့ကွဲဟာအမေရိကန်မက္ကဆီကိုနယ်စပ်မှာနယ်စပ်ဖြတ်ကျော်ဝင်ရောက်လူတွေအလုံးအင်းနဲ့ရှိနေခြင်းကနေ
2022ခုနှစ်ဇန်နဝါရီလကကွန်ဂရက်စ်လွှတ်တော်ကိုဝင်ရောက်စီးနှင်ကြတဲ့အချိန်မှာနယူးမက္ကဆီကိုပြည်နယ်လွှတ်တော်အဆောက်အဦကိုကာကွယ်ဖို့တာဝန်ကျခဲ့ပါတယ်။အခုခါမှာတော့နယူးမက္ကဆီကိုပြည်နယ်အယ်လန်မဂိုဒိုမြို့ကကျောင်းမှာသိပ်ပံဆရာအဖြစ်တာဝန်ပေးရခံရပါတယ်။ကျွန်တော်အတွက်အတိအမှတ်ပြုလက်မှတ်ကရထားပြီးပါပြီ။တခြားသူတွေအတွက်လည်းလက်မှတ်ရအောင်သင်တန်းတက်ရမှာပါ။ကလေးတွေနဲ့ဆက်ဆံတဲ့အခါစစ်သားအချင်းချင်းဆက်ဆံတယ်လို့ပြောဆိုဆက်ဆံလို့မရဘူးဆိုတာတော့သတိထားဖို့လိုပါတယ်။ COVID ကူးစက်မှုကြောင့်ဆရာဆရာမတွေကျောင်းပြတ်ကြပါတယ်။ကျန်တဲ့ဆရာဆရာမတွေဥယျာဉ်နဲ့ကျောင်းသားကျောင်းသူဥယျာဉ်လည်းမမျှမတဖြစ်တာကြောင့်အကူအညီလိုအပ်နေကြောင်းပြည်내အတော်များများကကျောင်းတွေမှာပြောပါတယ်။ဒါပေမဲ့ New Mexico မှာသာပြည်တွင်းကာကွယ်ရေးအရေးတပ်ဖွဲ့ဝင်တွေကိုဆရာဆရာမတွေအဖြစ်တာဝန်ပေးရတာပါ။I'm not going to lie, I was kind of nervous cuz like you know see uniform နဲ့ထွေးလိုက်ရတော့ကျွန်မစိတ်ထဲနည်းနည်းကြောက်မိတယ်ဆိုတာဝန်ခံပါတယ်။ဒါပေမဲ့သူကအများကြီးရှင်းပြပေးတာဆိုတော့ပြောစရာပါ။ New Mexico ပြည်နယ်မှာဆရာဆရာမပေါင်း2000လောက်ရှိပြီးနောက်ထပ်1000လောက်လိုအပ်နေပါတယ်။အရန်တဖွဲ့ဝင်တွေကိုအစားထိုးဆရာဆရာမတွေနေရာမှာတာဝန်ပေးတာဟာရေဒိုအတွက်သာဖြစ်ပြီးတော့ရေရှည်အတွက်တော့ပညာရေးဝန်ထမ်းတွေလစာတိုးပေးတာမျိုးလုပ်ပြီးတော့လူထပ်စုဆောင်းသွားမယ်လို့ပြည်နယ်တာဝန်ရှိသူတွေကပြောပါတယ်။New Mexico ပြည်နယ် El Amogodo မြို့မှာဆိုရင်လေ COVID နဲ့ဆက်ဆက်ပြီးတော့အကြောင်းကိုမလာနိုင်တဲ့ဆရာဆရာမတော်တော်များများရှိခဲ့တာပါ I think at one point including teachers absent for testing. ဒီကောင်ကြောဆရာဆရာမနဲ့ဝန်ထမ်းအယောက်30လောက်အထိရက်အတော်ကြာကျောင်းပြတ်ကြပူးပါတယ်။အဲ့ဒီရေအတွက်ကဝန်ထမ်းရဲ့၄ပုံ၃ပုံပမာဏဆိုတော့ကျမတို့အတွက်အတော်လေးကိုခက်ခဲပါတယ်။ဆရာတို့ဆရာမအဖြစ်ဝင်ရောက်လုပ်ကိုင်နေသူအရာရှိတူဖြစ်တဲ့ Amanda Zulu ဟာအရင်တက်ဖွဲ့မှာတင်နန်းမရှိခြင်းဆိုရင် Albuquerque မြို့က911 call center မှာလုပ်ပါတယ်။အခုတော့ Clay Ray ကို cyber လုံခြုံရေးနဲ့ပတ်သက်ပြီးတော့တင် जा ပေးနေပါတယ်။ So the governor called upon နေတဲ့ရေတက်ကတက်ဖွဲ့တွေအနေနဲ့ကျောင်းနေမှာစတင်ပေးဖို့အတွက်အထက်ကတာဝန်ပေးလာတာပါ။ကျမတို့ကနိုင်ငံတာဝန်ထမ်းနေတဲ့သူတွေဖြစ်တာကြောင့်အခုလိုအခက်အခဲတွေဖြစ်နေတဲ့အချိန်မျိုးမှာအစားထိုးဝင်ရောက်တာဝန်ယူရင်းနဲ့ကိုယ့်ရဲ့လူမှုအတိုင်းဝိုင်းကိုတနည်းတစ်ပုံနဲ့အကျိုးပြုကြတာပါ။ဒီကလေးတွေဌာနရှာမေးရတဲ့အတွက်ကျောင်းမလာနိုင်တဲ့ဆရာမနေရာမှာဇူလိုဟာအစားထိုးဝင်ရောက်တင် जा ပေးနေတာပါ။အခုလိုအစားထိုးတာဝန်ယူကြတဲ့တက်ဖွဲ့ဝင်တွေကိုသတင်းပတ်နဲ့ချီတင်နန်းပေးပြီးမှသာကိုယ်တိုင်တင် जा စေတယ်လို့ကျောင်းအကြီးကပြောပါတယ်ခင်ဗျာ။attachment ဒီနေရာမှာအရာအလုံးကအမှတ်ရစရာတွေမဟုတ်လို့စိတ်ထိခိုက်ရပါတယ်ကျွန်တော်နောက်က S10 pickup car ဆိုရင်မျက်စိနဲ့မောင်းနိုင်အောင်ကိုယ့်ဘာသာကိုပြန်လှုပ်ထားတာပါ the cab here and this is back car here ညကနေအလုံးဟာမြို့ကိုပြန်တီဆောက်ဖို့စိတ်အားထက်သန်နေကြသလို William San ဟာဆိုရင်လည်းအခုအသက်အရွယ်မှာပဲအိမ်ပြန်ဆောက်ဖို့သူ့မှာခွန်အားအပြည့်ရှိတယ်လို့ဆိုရတယ်အသက်27နှစ်အရွယ်ဆန်ဒီကော့ဖ်မန်ရဲ့အိမ်လဲမိလောင်သွားတာကြောင့်အဖိုးအဝတ်စားပါမကျန်ဖြစ်သွားပါတယ် Honestly for me our house feels like ဒီလနဲ့မှာဆိုရင်ကိုရင်ကတကယ်အချက်ချကြတဲ့နေရာလို့ထင်ခဲ့တာပါအရင် Superior မြို့ဟာဆိုရင်လဲပိုစီကားလာတာကိုတွေ့ရတဲ့အချိန်မှာပဲအခုကတော့အဲ့ဒီတိတ်ကအရာအလုံးမိလောင်ပျက်စီးသွားပါပြီတကယ်ကိုစိတ်မကောင်းဖြစ်ရပါတယ်အခုတော့အားလုံးတက်ကပြန်ဆရပါတော့မယ်။အိမ်ကြီးတဲ့ပါမသွားခင်လိုအပ်တာကိုယူဖို့အချိန်10မိနစ်ပဲရခဲ့တယ်လို့လည်းသူကပြောပါရယ်။အခုလိုအိမ်ကြီးလောင်သွားသူတွေအတွက်လိုအပ်တာတွေကိုဒေသခံတွေကကူညီကြသလိုအိမ်အာမခံခြင်းပြန်ရဖို့အကူအညီလည်းပေးပါရယ်။တော်မီကလည်းမြို့တွေထိကူးဆက်လောင်ကျွမ်းမှုကိုတားဆီးဆော့ချဖို့ဆိုရင်လာမယ့်10နှစ်အတွင်းမှာအမျိုးသားတစ်တော်ဥယျာဉ်တွေအတွက်ဘီလီယံ20သုံးဖို့လို့ပြီးတော့တခြားပြည်နယ်မြို့ရွာအားလုံးအတွက်ဘီလီယံ30လောက်လိုအပ်မှာဖြစ်ကြောင်းအမေရိကန်စိုက်ပျိုးရေးဝန်ကြီးပြောခွင့်ရကပြောပါရယ်ခင်ဗျာကိုအောင်စီစဉ်တင်ဆက်နေတဲ့ဒုတဆုံလင်အမေရိကန်တခွင့်အစီအစဉ်ကိုနားဆင်ကြရတာပါအခုတော့သိပ္ပံနဲ့ဤပညာကဏ္ဍအလှည့်ကြပါပြီဒီတစ်ပတ်မှာတော့မြေရှားတတ္ထဝါကဘာမှာဘာကြောင့်အရေးပါနေတာပါလဲလက်ရှိမှာမြေရှားထုတ်လုပ်မှုတရားဝင်မရှိသေးပေမဲ့ကဘာမှာထုတ်လုပ်မှုတတိယလိုက်နေတဲ့မြန်မာနိုင်ငံရဲ့မြေရှားတတ္ထအလားအလာကရောဘယ်လိုရှိပါသလဲဒေါက်တာလူရှာဖွေရေးနဲ့တူဖော်ရေးပညာရှင်ဦးစောနောင်ကိုဒေါက်ခင်မြို့သက်ကမေးမြန်းတင်ပြထားပါတယ်ခင်ဗျာနောက်ထပ်20ကမ္ဘာမြေရှားတက်တူထုတ်လုပ်မှု metric တန်ချိန်2,400အထိတိုးလာနေချိန်မှာတန်ချိန်3,400ထုတ်နေတဲ့တရုတ်နဲ့တန်ချိန်38,000ထုတ်တဲ့ American ပြည်ရင်ပန်ဝါကတန်ချိန်3,000နဲ့ကမ္ဘာတက်တဲ့အများဆုံးမြေရှား threat data ဖြစ်နေပါတယ်တရုတ်ကထုတ်တဲ့မြေရှားကုန်ကျန်းထုတ်ဝက်ကလည်းမြန်မာစီကရတာပါလက်ရှိမှာမြေရှားထုတ်လုပ်မှုတည်ဝင်မရှိသေးတဲ့မြန်မာနိုင်ငံရဲ့မြေရှားအလားအလာကဘယ်လိုရှိပါသလဲမြေရှားတက်တူကဘာကြောင့်အရေးပါနေတာပါလဲ
ဓာတ်တူရှာဖွေရတဲ့ဒုဖို့ပညာရှင်ဦးစောနောင်ကိုနေ့နဲ့ပြန်တင်ပြပေးပါပါမြန်မာနိုင်ငံဒီကချင်ပြည်နယ်ဒီပန်ဝါဒေသမှာပဲရှိလာတဲ့ကြာနေရာတွေမှာရောမြေရှားတပ်တူတွေရှိလာကြ။အခုလောလောဆယ်တော့ဒီကချင်မှာတော့အများဆုံးပေါ့နော်။နောက်ပြီးရင်အခုသူတို့ကချင်ပန်ဝါကျင်ထင်းသိမ်းအဖွဲ့ရဲ့တို့ရတော့ဒီကချင်တဲမှာကိုလုခွဲပေါင်း100ခါလောက်ရှိရပြောတယ်။မြေရှားလုခွဲပေါ့နော်။လုခွဲတွေ100ကျော်လောက်100ဝန်းကျင်လောက်ရှိလို့ဆိုတယ်။ဒါတော့မြန်မာပြည်မှာတခြားနေရာတွေနည်းနည်းဆိုရင်တော့အင်းတော်နဲ့အင်းတော်နဲ့ကတားကြမှာလဲတချို့လုံးနေတယ်လို့ပြောရတယ်။နောက်ပြီးရင်ကျွန်တော်တို့ဟို border DGSC border မှာတော့ဟိုကျွန်တော်တို့ regional mapping ဆင်းတော့ဒီတနင်္သာရီအထူးတစ်ဖြစ်ကျွန်တော်တို့ဒေါ်ဝါယာ long long beach မှာတော့ marine place တွေမျိုး marine place တွေတိုက်ပေါ့ long long beach မှာတော့ဒီလွှဲရအားတွေရောက်ဖူးတယ်။ဟုတ်ကဲ့ဒါပေမဲ့ဒါတော့ wallpaper ဖြစ်တဲ့အဆက်တော့ကျွန်တော်လိုမလေးလာရောက်ဘူးလေဒီ twist scene တွေတွေ့တာပေါ့ twist scene တွေပဲတွေ့တယ်ဟုတ်ကဲ့အနေချင်းပါတာပေါ့အနေချင်းပါတယ်ဟုတ်တယ်ဟုတ်ကဲ့ monoxylo xenon tin တို့တလူပေါ့ဆရာတော့မြန်မာနိုင်ငံကဒီမြေရှားတတ်တူအလားအလာလေးနည်းနည်းပြောပြပေးပါဆရာမြေရှားတတ်တူအလားအလာနေတယ်တော့ဒီဒီကချင်ပြည်နယ်တက်မှာလုံးမဲ့ဆိုရင်တော့အကလင်းဂရနိုက်လာနိုက်လော့ဂ်လို့ဒီမျိုးလော့ဂ်တိုက်တွေလိုက်ရှာပြီးပေါ်ထွက်ရမှာပဲလေပညာရှင်တွေအနေနဲ့ဒါမျိုးဌာနဆိုင်ရာနဲ့လုပ်မယ်ဆိုရင်မြန်မာပြည်မှာဒီ Ignis Belt ပုံဦးတော်ကြီးရောက်ရှိတယ်လေဒီထက်မှဒီ Belt တွေလိုက်ဖြောင်းရုံပါပဲဒါတော့ကချင်မှာမဟုတ်ဘူးတခြားနေရာတွေလည်းရှိတယ်ဒီနေ့သာဒီ Coast တွေမှာလည်းဒီလိုမျိုးအကလင်းကျွယ်တဲ့ဟာရှိတာပဲလောင်းလုံးဆိုရင်သူဖိချန်ဒီ Coast Ignis Belt တွေတချို့တွေကတော့ဒီအကလီကျွေတော့ဒါကြောင့်လဲဒီလောင်းလုံးဘီချ်မှာဒီလိုမျိုး trace တွေ့ရတယ်ကျွန်တော်တို့ရှာမယ်ဆိုရင်တော့ဟိုအကလီကျွေသွားတဲ့မိတေကြောင့်တွေရှိတဲ့ဒေသတွေကိုလိုက်ပြီးရင်ကျွန်တော်တို့ခွင့်ဆင်းဖို့လိုပါတယ်ဟိုတော့အမျိုးကျွန်တော်တို့74 to 78တော့ GIC project နဲ့လောက်တော့မျိုးအားများများနဲ့တုံပြီးဒီလိုတုံးရင်တော့တွေးမယ်လို့ထင်တာပဲဟုတ်ကဲ့ပါတကြစနစ်တကြဟိုမှတ်တမ်းတင်ထားတာတော့မရှိသေးဘူးပေါ့နော်အခုတော့ဒီလိုစံကြမရှိဘူးတင်တော့တင်ထားတယ်ဟိုဒီမြေပုံထဲမှာဒီကျွန်တော်တို့ mineral resources of map မှာပေါ့အဲ့တော့မှတော့တွေ့ရအောင်ဆိုပြီးရနေနေတင်ထားတာရှိတယ်ဒါပေမဲ့တစ်ခုနှစ်ခုလောက်ပဲတွေ့ရတာဟုတ်ကဲ့ပါဆရာဒီမြန်မာနိုင်ငံမှာတွေ့ရတဲ့အဲ့ဒီတွေ့ရချေကဘယ်နှမျိုးလောက်ရှိလဲဆရာလွဲရတယ်တော့ခုတောင်ပေါ်မှာထွက်တာတော့လွဲရအောင်မှာနေမျိုးခွက်ထားတယ်လေ။ဘယ်ပြီးလွဲရအောင်နဲ့လိုက်လွဲရအောင်ဆိုရင်နေမျိုးခွက်ထားတယ်။ဟိုလေးတယ်မြေရှားနဲ့ပေါ်တဲ့မြေရှားပေါ့။တောင်ပေါ်မှာတွေ့တာ heavy လွဲရအောင်ဖြစ်တယ်။ဒီ heavy လွဲရအောင်တွေကပုံကြီးရဲ့တန်ဖိုးကြည့်တယ်ဈေးပိုရတော့။အဲတော့တောင်ပေါ်မှာထွက်တာဟို turbine နဲ့ dispersion ဖြစ်တယ်။ဒါ heavy လွဲရအောင်မြေရှားတက်တူထုတ်တဲ့နေရာမှာဟိုဘေးရွက်ပစ္စည်းတွေနဲ့အဖို့တန်ဒါတွေဘာတွေများရပါသလဲဆရာဘာဖြစ်လို့လဲဆိုတော့ဒီမြေရှားတက်တူထုတ်တဲ့နေရာရဲ့အပါဝင်ပေါ့နော်မြန်မာနိုင်ငံတကြောကရွှေမရှိတဲ့နေရာမရှိဘူးတော့အမတန်ရှားတယ်နေရာတိုင်းမှာရွှေရတွေ့နေဒီနေရာတွေမှာရောရွှေထုတ်တာတွေရှိသလားအခြေအနေလေးနည်းနည်းပြောပြပေးပါဆရာဟုတ်ကဲ့ဒီမြေရှားကိုဖမ်းမိတဲ့အချိန်မှာကျန်တဲ့ဒီဝိစိတ်ထဲကဒီသူတို့ကတော့ဗမာတွေကတော့ထဆေးတော့အဆေးတော့ရွှေတွေရတယ်ကြောက်တွေလည်းရတယ်အဲ့ဒါတော့အသေးချာပါပဲဘာလို့ဆိုကျွန်တော်မိတ်ဆွေကချင်းတွေလုံနေတဲ့လူတွေစီကတီးရတာဆက်မြေရှားတက်တူကိုဘယ်နေရာတွေမှာအဓိကသုံးပါတယ်ဆက်အဲ့ဒီမြေရှားတက်တူအသုံးပြုပုံလေးနည်းနည်းပြောပြပေးပါဆက်ဟုတ်ကဲ့ဟုတ်1965မတိုက်ခင်ဒီကမြေရှားတက်တူကလူအချင်းအတော်ဝင်နေသေးတယ်1965မှာဈေးကွေကိုရောက်တော့တဲ့ကာလာ TV ဆက်တင်နေတူမြေရှားလူအခြေအားမြင်မှလာတော့။ဒါကြောင့်ဆိုရင်ဒီကာလာ TV ဆက်မှာအသုံးပြုတဲ့ European မြေရှားမင်းတွေကဒီကာလာ TV ဆက်မှာအသုံးအတွင်းမရှိမဖြစ်လို့တဲ့ Drossing တခုဖြစ်နေတဲ့ကြောင့်အသုံးပြုတာတော့တော်တော်များတယ်လေ။တော်တော်များတော့နောက်တောက်ရှောက်ပါမြေရှားဟိုကဘာမှာလူအခြေကြီးမနေပါဘူး။နည်းတော့မရှိဘူး။မြောက်လောက်ကိုတိုးလောက်ကိုပဲရှိတယ်။နီယိုဒီမီယံနဲ့ဆာရာမီယံမြေရှားနဲ့ချတ်တတူနဲ့စပ်ပြီးရင်ဒီ storm magnet
ဆောအားမြင်မဲ့နဲ့ဘောနော်အပူကျွာအပူတော်တော်ခံနိုင်တဲ့တန်လိုင်းမျိုးလောက်ရမှာတုံးတယ်။ရရှိကအင်ဂျင်လောက်ရမှာတုံးတယ်။လေအားရရှိဂျင်နရေတာထုတ်လောက်ရမှာတုံးတယ်။နောက်ပြီး hard disk လို့ cell phone လို့အဲ့ဒါတွေလောက်ရမှာတုံးတယ်။နောက်တစ်မျိုးပြောရင်တော့ Diasporian ရရှိရဲ့တာဗီယန်မြေရှာဒီနှစ်မျိုးတော့ပမ်မော်ထွက်တဲ့အမျိုးအစားပဲ Diasporian နဲ့တာဗီယန်ဒီတတုဇာတေကတော့တိုက်လိရင်နေနောက်ပြီးရင်ဒီရရှိကတွေမှာတုံးတယ်နောက်ကျန်တာတွေကတော့ပြောမယ်ဆိုဟိုခွဲစိတ်ခံသုံးအထောက်ကူပစ္စည်းတွေဓာတ်ကူပစ္စည်းတွေနျူကလ িয়ার ရင်ကုန်တင်ဖို့တွေဒီအကာသဆိုင်ရာပစ္စည်းများလောက်ရောက်မှာတုံးတယ်နောက်ပြီးရင် electronic ပစ္စည်းတွေမှာတုံးတယ်စောအားမြင်တန်လိုက်ဒီလောက်တော့မှတုံးတယ်ဟိုအချက်တိုက်လိရင်လို့ရင်ငုံတင်ဖို့လို့ဒီလိုမျိုးဆေးရည်ရောက်မှလည်းတုံးတော့အဲတော့နောက်ပြီးရင်ဒီလေအားလျာဆေးလို့ပေါ့လို့လောက်တော့မှလည်းတုံးတယ်ဒီလျာဆေးကတွေမှလည်းတုံးတယ်ဆိုတော့သူကအသုံးပြတာတော့အများကြီးပါပဲဒါကြောင့်တိုင်းမြေရှာအမြဲပဲလိုအပ်နေမှာပဲဟုတ်ကဲ့ဆက်ဒီပန်ဝါမှာတွေ့တဲ့အမျိုးအစားဘာအဓိကတော့မှလဲဆက်ပါဝါမှာတွေ့တဲ့အမျိုးအစားကတော့ချစ်တိုက်လိရင်လုံးတဲ့နေရာမှာတုံးတယ်။နောက်ပြီးရင်ဒီလျာဆက်ကတွေထုတ်တဲ့နေရာမှာတုံးတယ်အဓိကတော့။နောက်ပြီးလေအားလျာဆက်လုံးရောက်မှလည်းတုံးတယ်။ပါဝါဟာသူကဟိုဟဲဗီလွဲအဟိုအလေးလေးတဲ့အမျိုးရှောင်းဆိုတော့သူကတန်ဖိုးလည်းကြည့်တယ်။ဟုတ်ကဲ့ပါဆရာ။ကျေးဇူးအများကြီးတင်ပါတယ်ဆရာ။ဘုံမိပညာရှင်ဦးဆောင်အောင်ရဲ့ပြောကြားချက်နဲ့ပဲဒီတဲ့င်းပတ်အတွက်သိပ္ပံနဲ့ဤပညာကဏ္ဍကိုဒီမှာပဲရနာလိုက်ပါရစေ။နောက်တစ်ပတ်မှာပြန်ပြီးဆောင်ရအောင်ပါ။တခင်မျိုးသက်စီစဉ်တင်ဆက်နေတဲ့သိပ္ပံနဲ့ဤပညာကဏ္ဍကိုနားဆင်ခဲ့ရတာပါ။တောက်ကြညာအတွက်သတင်းပတ်စင်ကဏ္ဍတွေပြီးတဲ့နောက်အခုဆက်ပြီးသတင်းအချင်းချုပ်ကိုပြောပြပါမယ်။ယူကရိန်းနိုင်ငံကိုရုရှားကကျူးကျော်တိုက်ခိုက်တဲ့ဒုတိယမြောက်နေ့ဒီကနေ့မှာတော့ခီးဗ်မြို့တော်ပြင်ပမှာယူကရိန်းနဲ့ရုရှားတပ်ဖွဲ့တွေထိတွေ့တိုက်ခိုက်ခဲ့ကြပါတယ်။တိုက်ခိုက်မှုတွေရပ်တန့်ရေးတိုင်ငင်းတမန်ငင်းကျူးပတ်မှုတွေဆက်လုပ်နေကြသလိုနောက်နိုင်ငံတွေကလည်းသူတို့ရဲ့မာမိတ်နိုင်ငံတွေကိုကာကွယ်ရေးတိုးမြှင့်လှုပ်ဆောင်နေပါတယ်။ဒီတော့တည်းမှာပဲယူကရိန်းနိုင်ငံအနေနဲ့ဂျာနီအနေအထားဆိုတော့ပေါ်သဘောတူညီကြကြဖို့ရုရှားနဲ့ဆက်ဆက်ညှိနှိုင်းရေးအစဉ်အသင်းရှိနေတယ်လို့ယူကရိန်းသမ္မတယုံကပြောပါတယ်။ဒါပေမဲ့အပြန်အလှန်အားဖြင့်လူညိုရင်းဆိုင်ရာအာမခံချက်တွေလိုချင်တယ်လို့သမ္မတယုံကပြောပါတယ်။ရုရှားဘက်ကတော့ယူကရိန်းတပ်ဖွဲ့တွေလက်နက်မချဘူးဆိုရင်စစ်ဆက်ဆွေးနွေးမှာမဟုတ်ဘူးလို့တုံ့ပြန်ထားပါတယ်။ခီးဗ်မြို့တော်သူမြို့တော်သားတွေအဆောက်အဦတွင်မှာပဲနေထိုင်ကြဖို့နဲ့မိုလိုတော့ဖ်ကော့ကတေးလက်လုလောင်စာဘုံးတွေပြင်ဆင်ထားကြဖို့ယူကရိန်းကာကွယ်ရေးဌာနကတိုက်တွန်းထားတယ်လို့ The New York Times သတင်းစာက Twitter မှာရေးပါတယ်။မြန်မာနိုင်ငံကိုဂမ်ဘီယာနိုင်ငံကလူမျိုးသုံးတပ်ဖြတ်မှုနဲ့ ICJ မှာနိုင်ငံကတရားရုံး ICJ မှာဆွဲဆိုထားတာအတွက်ဒီကနေ့မှာမြန်မာနိုင်ငံဘက်ကဒုတိယအကြိမ်မြောက်ဒုတိယရက်အဖြစ်တုံ့ပြန်ခြေပလျှောက်ထားခဲ့ပါတယ်။ဂမ်ဘီယာနိုင်ငံကမြန်မာနိုင်ငံကိုတရားဆွဲဆိုထားတာနဲ့ပတ်သက်ပြီးတော့ ICJ တရားရုံးမှာစီရင်ပိုင်ခွင့်မရှိတဲ့အကြောင်းဒါမှမဟုတ်ဂမ်ဘီယာနိုင်ငံအနေနဲ့တရားဆွဲဆိုပိုင်ခွင့်မရှိတဲ့အကြောင်း ICJ တရားရုံးကဆုံးဖြတ်ပေးဖို့စစ်ကောင်စီကိုယ်စားလှယ်ကလျှောက်ထားခဲ့ပါတယ်။အဲ့ဒီဆုံးဖြတ်ချက်နှစ်ခုတည်းကတစ်ခုမို့တစ်ခုကိုဆုံးဖြတ်ပေးဖို့နဲ့ဒါမှမဟုတ်ရင်လည်းနှစ်ခုလုံးစလုံးကိုဆုံးဖြတ်ပေးဖို့စစ်ကောင်စီကိုယ်စားလှယ်ကလျှောက်ထားတာပါမြန်မာနိုင်ငံဟာ1948ခုနှစ်လူမျိုးသုံးစုံမှုကိုဒါစီရင်နှင့်ပြစ်ဒဏ်ပေးရင်နိုင်ငံတကာသဘောတူစာချုပ်ကိုလိုက်နာဖို့တန်ဋိဌာန်ချမှတ်ထားပြီးဖြစ်တယ်လို့လျှောက်ထားချက်မှာဖော်ပြပါတယ်အဲ့ဒီသဘောတူညီချက်နဲ့အညီရာဇဝတ်ကြီးဥပဒေကိုပြင်ဆင်ထားတယ်ရာဇဝတ်ကျင့်တော်ဥပဒေတွေကိုပြင်ဆင်ထားတယ်လို့လည်းမြန်မာကိုယ်စားလှယ်ရဲ့လျှောက်ထားချက်မှာပါရှိပါတယ်ဆွေဇရနိုင်ငံဂျနီဗာမြို့မှာဖေဖော်ဝါရီ28ရက်နေ့ကနေအီဘီလာတရနေ့ထိကျင်းပမဲ့သတင်းငါပတ်တာကြာမြင့်မဲ့ကုလသမဂ္ဂလူခွင့်ရေးကောင်စီအစည်းအဝေးမှာမြန်မာအာဖဂန်နစ္စတန်ဘယ်လာရုစ်အီသီယိုးပီးယားနဲ့ဗင်နီဇွဲလားနိုင်ငံတို့ရဲ့လူခွင့်ရေးချင်းတွေကိုအထူးအရေးထားဆွေးနွေးကြဖို့ရှိပါတယ်။ဒါပေမဲ့လည်းယူကရိန်းအရေးကတော့အဓိကပြောဆိုဆွေးနွေးကြမယ့်အကြောင်းအရာဖြစ်ပါလိမ့်မယ်ခင်ဗျာ။ဒီညအတွက်ရေဒီယိုရုံးသံအစီအစဉ်တွေကတော့ဒီလောက်ပါပဲခင်ဗျာ။ဒီညအစီအစဉ်တွေထုတ်လို့ရမှုကကိုရရန်နိုင်ပါ။အတမန်အင်ဂျင်နီယာက National Kelly ဖြစ်ပြီးရုံးသံကင်မရာအင်ဂျင်နီယာက John Walker ဖြစ်ပါတယ်။ဖီယိုမြမပိုင်းရဲ့စနေမနေ့ဖက်ရေဒီယိုရုပ်သံအစီအစဉ်ကိုတော့မနေ့6နိုင်ကနေ9နိုင်အထိလိုင်းဒိုမီတာ3240 49နဲ့ပထမနာရီဘက်မှာလိုင်းလံမီတာ190 kHz 105.5 တို့ကနေနားဆင်နိုင်ပါတယ်။ VOA ကိုကြည့်ရှုနားဆင်တဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်။ VOA သောတာရှင်များနဲ့တကွမြန်မာနိုင်ငံသူနိုင်ငံသားအားလုံးဘေးအန္တရာယ်ပေါင်းကကင်းဝေးပြီးအောင်မြင်မှုရကျန်းမာချမ်းသာကြပါစေ။ကျွန်တော်ကြော်ကြော်သိမ်းပါခင်ဗျာ။